မိသားစုတိုင်းအိမ်တိုင်းလုပ်ငန်းတိုင်းမှာတအိမ်သားလုံးတစ်ပြိုင်နက်အသုံးပြုနိုင်တဲ့ 5BB ရဲ့ Fiber Internet
နေပါမဲ့ပေါ်ရည်ရည်နဲ့ရနေကြတာလေတန်တိုင်းအောင်လို့အောင်နိုင်ရတဲ့ကြပါကြခင်ဗျာနေဘက်ကသုံးချင်းညာဘက်ကတည်းဝင်ပါလေညာဘက်ကသုံးချင်းနေဘက်ကတည်းဝင်ပါလေโอเคပါโอเคပါအဲ့ဒါကြောင့်ဟောတာဟောတာတော့ညာနေတိုင်းညာနေတော့သာသနာ့တော့ရောင်းတာနဲ့ညာတိုင်းညာနေတော့လေလေဟာလွယ်ပါပြီခါလေလေကြားတယ်မှာဘာကြားမှာမကြားဘူးလေလေဟာလွယ်တယ်မီဘာပဲပြရတော့ကြားတယ်ဟာလို့ဘာကြားမှာလဲဩအလူကမန္တကဓာတ်ဆက်တယ်လေဩကြားတယ်ကြားတယ်ဟိုလေလေညာရက်ကချီလေညာရက်ကချီအဲ့တချင်းနာမလားဘယ်ရောလားတချင်းနာရမှာလဲအလူကမန္တကနေပြီးတော့အလူကစင်းတို့ကြော်ညာတဲ့အတန်းအလူကစင်းတို့ကြော်ညာနေတဲ့အတန်းဒါလေးများဟာရေးကြီးကွန်ရလို့ကြောကြီးရယ်ဒီမှာဟိုလှူတဲ့လူကလှူမယ်អော်တဲ့လူကអော်မယ်ចាយတဲ့လူကចាយမចាយတဲ့ ਨੇ ကမចាយဘူးဒါပဲဟာမာထူးလို့អូအဲ့အလူငွေတို့လေးလေးရကိုတိုင်းသွားလှူတာတယ်မှတ်လားဟုတ်တယ်လေငါကိုတိုင်းသွားလှူတာဟောဟိုဖခင်ကြီးဥအောင်ကအမှုထား၍ညီဖြစ်သူလူပြိုကြီးဥရနဲ့သမီးများဖြစ်ကြသောချောစီချောဤတို့မှာစုတော်ငွေတော်ငွေလေအခုမှအလူတော်ငွေ1500ကျပ်တိတိအားပါဝင်လှူဒန်းမှာသည်ဆိုပြီးငါကိုယ်တိုင်သွားလှူလာရဟောယာတာက10ရွက်50တန်က4ရွက်20တန်က10ရွက်10တန်က10ရွက်1500ပြီဗါလေသူက1000လဲလူပဲပြောလို့လားမဟုတ်ပါဘူးသူက1500လို့ပဲချိန်ညားပါတယ်ဒါပေမဲ့လေဦးဝင်းမိသားစုအလူတော်ငွေ2000ကျပ်ကအရှိရပြီးတော့မှဦးအောင်မိသားစုအလူတော်ငွေ1500ကျပ်ကအနောက်ကဟုတ်ကဲ့ဟာကွာဟုတ်တယ်ဖေရဲ့သူက900ပို့လူလဲပြင်လေသူတို့ရဲ့နာမည်အရှိရအဖေနာမည်အနောက်ကကျင်ညာလားဖေရဲ့တက်တက်ကြောတာကွာနောက်ကိုဒါမျိုးကျွမ်းလို့ပဲရမယ်ဟဲ့မင်းလားလွဲပြန်ပြီဗျာအခုရဘာလို့ဘူးဗျာမင်းကမနဲ့အစောကြီးလူခိုင်းလိုက်တယ်လေမင်းဘာလို့နောက်ကျမှသွားလူလဲဟုတ်ကဲ့ဟာမဟုတ်လေမဟုတ်လေကျွန်တော်အစောဆုံးလူတာကျွန်တော်လူတော့ဘယ်သူမှတော့မလူပါသေးဘူးကျွန်တော်အစောဆုံးလူတာမင်းတည်ကြတယ်နော်မတည်ကြတာဗောညဒါမျိုးငင်ကန်လို့မရဘူးကွာချောစီဒါကလည်းဟုတ်တယ်ငင်ကန်လို့ချောစီညာဆက်ဟဲ့ငင်ကန်လို့မရဘူးချောစီပါလေဒါတော့ငင်ကန်လို့မရဘူးဟုတ်တယ်အပေါ်ကြီးတွေ့တဲ့ကွာထုံးနေပေါက်ကုန်ပြီဟာသူရင်းနဲ့ကြည့်ပြလေးလေးပြရအောင်ငင်ငါပိုက်ဆံရေးသွားယူတာဟုတ်ကဲ့ဖေငါနဲ့လိုက်ခဲ့ဟုတ်ကဲ့ဖေဩပိုက်ဆံရေးသွားယူပါဆုံးဟုတ်ကဲ့အသာရူပါခင်ဗျာသာရူပါအမီမခေါ်လို့သူမြေမူမျိုးကမောင်ဝင်ကလည်းအေးသွားလာရင်လည်းကားပိတ်ပေါ့လို့တဲ့သူတော်ငွေတက်ငါတက်လို့တော့မလဲခင်ဗျာဟုတ်ပါဦးစေဆောင်ပါတော့အချိပါခင်ဗျာအချိပါကျွန်တော်တို့ဗုဒ္ဓဘာသာမြန်မာလူတို့တွေကဗုဒ္ဓမလုပ်ပါဘူးလက်ဖက်ရည်တော်ကိုယ်ပဆံတဲ့ကိုတောက်တော့အချိပါခင်ဗျာအချိပါခင်ဗျာမင်းကိုစင်းစစ်ဖို့လာတာမဟုတ်ဘူးဒီမှာကြည့်သားဟုတ်တယ်ကြည့်သားနော်ပတ်ဆံလာလူတော့ငါတို့မိသားစုကအရင်လားလူကကိုမဝင်းတော့မိသားစုနောက်မှလာလူလားမင်းကျင်ညာတော့သူတို့မိသားစုအရင်ဘာလို့ကျင်ညာတာရောဟုတ်ပါအဒါကဒီလိုရှိပါတယ်ခင်ဗျာအကျွန်တော်တို့ကအလှူရှင်အမှတ်စင်နဲ့ကျင်ညာတာမဟုတ်ပါဘူးအလှူငွေအနှဲမြတ်နဲ့ကျင်ညာတာပါအများဆုံးလှူတဲ့လူထင်ဆုံးကကျင်ညာပါတယ်မင်းတော့ဒီလိုလားဒီလိုပါဟုတ်ပါနော်နောက်ရ1000နော်စောစောပိုင်းက1500စုစုပေါင်း2500နော်ဖရာတကကြီးဦးအောင်နဲ့မိသားစုကဒါရောက်လူတန်းသွားတဲ့ဆိုတဲ့အကြောင်းကျင်ညာလိုက်ဟုတ်ကဲ့ပါသာဓုပါခမယာသာဓုပါသာဓုပါဖရာတကကြီးဦးအောင်တို့မိသားစုကပထမလူတန်းငွေ1500ပြင်နောက်ထပ်အကြောင်းထပ်မံလူတန်းတဲ့အတွက်စုစုပေါင်းလူတန်းငွေ2500နဲ့အများဆုံးအလှရှင်ဖွဲ့ဖို့စုစုလို့သွားပါပြီခမယာဟုတ်သေးဘူးလေဗျာဆရာတော်ဖရာကအတောင်းတော်မှတ်ပြီလူတန်းဦးအောင်ကိုဖိတ်တယ်လို့ပဲဖြစ်ပါဘောကိုလို့ဆရာလေဗျာเสียรอบยางงวยอ่ะมาดิงวยเปียถ้าอะเพียงอลุษิโอเคป่ะโอเคป่ะครับอะเพียงอลุษิเนี่ยอันนี้ဖြင့်พญาดกาอู้ร้องโนมีตาสู่ว่าตู่ร้างงวยจั่งงวย2500ဖြင့်อเมียซ้องอลุษิพั่วโหตั้วไปอะเป้อู้อ่ะอะเป้เนี่ยตาพอพี่2500ลุยได้เด้2500ลุยได้อะเป้เนี่ยตาพอพี่อะเป้เนี่ยอะเป้အဖေ အဖေကတော့ဘီယောပါအဖေကဟိုမှာမင်းကြီးငကြေငါ့ကိုလိုကျော်လို့ရမလားကွာဟင်ဟင်ဘာလို့လိုရဘီမာရအဖေရောင်းနေလားအိမ်မက်နေလားရောင်းနေတာဟမ်ရောင်းနေတာမဟုတ်သိနေတာသိနေတာအဖေကျွန်တော်ကဘာမှမပြောသေးဘူးအဖေကကြိုသိနေဟဲ့လားအေး
ပန်းတရင်လိန်ချင်းဆောင်လူတရင်လူချင်းဆောင်ငါအောက်တရင်ကအိမ်မက်ထက်ထိရောက်လာတာကွာငါဝင်းကိုဒါမလို့ဘာရောက်လာတာဒီလားအဖေတော်သားကြီးဥအောင်စီမရောက်ဘူးကျွန်တော်ပေါ်ရောက်လာတယ်ဖေကဲဖေဘာဖြစ်ချင်လဲပြောအဲ့ဒါမှငါသားကွာငါသားမင်းကဘာလုပ်ချင်လဲပြောသားဖေကျွန်တော်ပြန်အိတ်ချင်တယ်ဖေအဲ့ဒါကောင်းတယ်ကောင်းတယ်ကောင်းတယ်ကောင်းမင်းအဲ့ဒါငါပြောနေမှာမဟုတ်ဘူးငါအောင်ငါအပေါ်မှာကြောသွားနေပတ်သက်ပြီးမင်းဘာလုပ်မလဲလို့ငါမေးနေတာသူ့တက်တာကိုပြန်ကြောပါဗောဗျာဟုတ်တယ်ဗျာအဲ့ဒါမှန်နေအဲ့တော့ဓမ္မဟိုမင်းအမေရှိပါမင်းပတ်စံတော့ကောင်းနော်ပြီးလို့ရှင်မင်းငါနဲ့လိုက်ခဲ့ဟာနေနေနေဟုတ်ပြီဟိုအမေကကျွန်တော်တောင်းရုံမှာမဟုတ်ဘူးငါလွယ်ဟင်မင်းတတ်တာတတ်တာဟေးဟာဘာလို့ငါငွေလူတော့ကျွန်တော်ပဲအမေစရာတောင်းပြီးလှူလိုက်တာလေဖေရဲ့ဟုတ်တယ်ကဲအဲ့ပြီးတော့မင်းတို့နောက်နေခဲ့ဟမ်မိဘရှင်ငါငါတောင်းပြီးသွားမယ်မိဘမိဘအေးမိဘပုတ်ပါမုံသားပြတ်ဆိုရဲဆက်ကနေဟုတ်ပါလေကွာမင်းပြောတာမဟုတ်သူ့ပြောတာဒါမှဖယားတကကြောင်းတကယဟန်တကတိန်တကရေရင်းတကရေကန်တကကြီးအလူတကဦးဝင်းတို့မိသားစုကနောက်ထပ်တထောင်ဟောင်းသုံးတောင်ကျက်လှူတဲ့နဲ့ဆိုတော့တရွာလုံးကြောက်မိခေါ်ဆန်းတရွာလုံးအဖတရွာလုံးနဲ့တော့ကြပါခင်ဗျာတရွာလုံးနဲ့တော့ကြပါဖရာတကားကြောက်တကားရဟတကားအသိတကားရေလွင်းတကားရေကန်းတကားအရှိလွင်းတကားရေကန်းတကားဖရာတကားယူအောင်လို့မိသားဟဲ့ကဟဲ့ကဟဲ့ကဖီးဦးဝင်းဦးဝင်းဖရာတကားယူဦးဝင်းတို့မိသားစုကနေပြီးတော့အလူတော်ငွေကြောက်ငွေသုံးတာဟဲ့ကပါလေကနားနေကနားနေရတဲ့အကြီးကူအောင်တကာဘောင်းကျုပ်နော်နောက်ထပ်ပထမဘယ်လား2500နော်နောက်ထပ်1000ဘောင်း3500ငအောင်ဘွားငအောင်ဘယ်ကောင်မှလူကြီးတင်တာခံတဲ့ကောင်မဟုတ်ဘူးလားဒီမှာငဝင်းဆိုတဲ့ကောင်ကလည်းဝေးသားနေရာလက်တွေရှိတဲ့ဥစ္စာအကုန်လူရဲကွာဟုတ်လားဒါဒါအလူကထဏကလာပြီးရန်ကြီးလာကဲလာဘူးကြပါဗျာတော်ပါလားတော်ပါလားတော်ပါလားအဖေဒါစမ်းပါသူနဲ့ဖက်ပြီးရန်ဖြစ်မနေနဲ့အုံဒီမှာဟုတ်တယ်ငဝင်းမင်းနဲ့ငါနဲ့ဇလံမပီးသေးဘူးဆိုတာမင်းနားလဲထားလိုက်တာဒါသမဖေးဒါသမငါအောင်ငါအောင်ငါဆိုရင်ငဝင်းကလည်းပဲဘယ်တော့မှပြည်ပေါင်းကမချဘူးဆိုတာမင်းသိထားလိုက်သမဟုတ်ကဲ့ပါဗျာဖယားတကအူအောင်ကဇလံမပီးသေးပေမဲ့ဖယားတကဥဝင်းပြည်ပေါင်းကမချသေးပေမဲ့ကျွန်တော်တို့အလူကထားတာကြီးကတော့အိတ်လိုက်ပါပြီဟုတ်ပါလားမင်းကစောင့်လိုက်ရတာငလွင်ဟာကြာပြီပဲဟောလေးရရဲ့အင်းရလူတွေနှစ်ချက်ပြအောင်လုပ်မရသေးတယ်ဖြစ်ရကျေးဇူးတော်လေးဗျာဒီရလက်တော့ဗျာမင်းဒီလိုနှစ်သူ့ကြိုးရမလို့လေချောကြီးကငါတူမဆိုတာလဲမင်းတတိထားဦးဒီရလေချောကြီးကျွန်တော်ချစ်သူဆိုတာလေလေးရတီးဟောင်းပေါ့ဟာရှုပ်ရပဲကဲပါလေးရရဲ့ဟိုချိုးရိုးနှစ်ယောက်လေးလွတ်လွတ်လပ်လပ်အေးစီစီစကားပြောချင်တယ်လေးလေးရတနေရာမှာတားထိုင်နေလိုက်နော်ဟာလေးလေးရဒီမှာလေးရလေးလေးရလေးလေးရအဲ့လေးရနဲ့ဟိုအေးစီအရသာသာလေးလေးရအတွက်လေးရအရေးမကြီးပါဘူးဒါမဲ့ဒီလေးရောတော့လေးလေးရယူထားလိုက်အရေးကြီးတာကမင်းတို့တမီးကြီးစားတွေစီကံရှိဖို့စီကံမရှိတဲ့အခါကျတော့ပြဿနာကြီးတက်ကြတယ်ပြဿနာကြီးတက်တော့ဒုက္ခောက်နေရလေးလေးရလည်းဒုက္ခပါဒုက္ခောက်မဟုတ်ပါဘူးမင်းတို့လူငယ်တွေဒုက္ခရောက်တဲ့အခါကျတော့လူကြီးတွေကဒုက္ခောက်နေလိုက်ရတယ်လေကွာအေးအဲ့လိုဒုက္ခောက်နဲ့မလိုက်ရအောင်စီကံရှိရှိရည်စားထားနေကိုငါသင်တန်းပေးမယ်လေးလေးကတော့တင်ကြမလို့ပဲအဲ့ဒါမွေးရပါတက်ပြီးသားလေမင်းရလေကွာဘယ်ကိစ္စမဆိုဆရာမပါလို့ဖြစ်ဘူးကွာငါပြိဖုတ်တာတော့ဆရာမပြနီးမကြားတဲ့လေးလေးရဲဒုက္ခောက်ပဲအေးရရလေရတယ်ငါရည်သားတန်းကြီးတင်တယ်မပေးရဘူးဆိုရင်ငါတူမချော်ယူငါပြန်ပေါ်ရမယ်လာချော်ယူသွားမယ်ဟာအေးအဲ့လိုမလို့ပါလေလေးရဲသိမ့်မယ်သိမ့်မယ်တင်ကောင်းပြီဟောတင်ကန်းသာတက်တမီးသားနှစ်ယောက်စတွေ့တဲ့အချိန်မှာအခေါ်ပြောအရေးကြီးတယ်နော်အဲ့တော့တယောက်ခေါ်ကြည့်ခေါ်ကြည့်ခေါ်ကြည့်
เอ้าล่ะเจอเราหมอบูกว่าเอ้าล่ะกะอุบมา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 ไอ้กองนี่ชื่อกองมีกว่าอุบมากอโซเอ้าล่ะเจอเราหมอบูกว่ากะจิกล่ะเลยๆอ่ะเลเลยอ่ะตีนน้ําเป็นน่ะเลยเฉยก็กองเลยไม่ช่วยรู้เหมี่ยวสกาวเอซินไม่เกี่ยวอ่ะเอ้ยเซ็มไม่เกี่ยวอ่ะเซ็มไม่เกี่ยวอ่ะดิตีนน่ะสว่าเล็กๆเนี่ยหลุดติ๊กๆเตะอ่ะเนาะอะกะซาน้ําไม่ออกล่ะตองเองงะลื่นงะเปลี่ยนขอมาเออโอเคว่าช่วยดิโหตีนน่ะสว่าเ
ီနေ့အချိန်ဘုံမရှိဘူးကြောင်းစင်းသွားပြီအဲ့တော့တင်ထားတဲ့တင်ကားသားတွေကိုအိမ်သားအဖြစ်အိမ်မှာပြန်လေ့ကျင့်ဒါပဲနော်ချွတ်သွားမယ်လားလေးရလေးလေးရဟာဒုက္ခပဲဗျာချောစီဒါပဲလေအိုးတမိလေးဟိုမနေ့ကလေအဲ့ရမတင်ရသေးလို့သွားသိမ့်မလို့ဟာကုန်းတယ်ရဲ့မတင်ရသေးဘူးတမနယ်လုံးပါလုံးနေပြောသားမဟုတ်ဘေးဟိုတမိကလေဟိုမနေ့စောတော့ထားတယ်အဲ့ဒါဟိုအဲ့ရသိမ့်မလို့လုံးနေတော့ဟိုလေဟိုလေးလေးရရဲ့ပေါ့လေးလေးရလေငါပစိုးပြဲနေတယ်တဲ့ငါ့ကိုချုပ်ပေးပါဆိုရင်အဲ့တမီးပစိုးလေးယူပြီးတော့ချုပ်မလို့လုံးနေတော့ဟိုလေအဲ့ဒါအော်ချောအီရတကမမားတဲ့ဟိုဈေးမတော့ရသေးဘူးမှန်လားတဲ့အဲ့ဆိုဩဈေးတော့မလို့မေ့နေတယ်လို့ဆိုအာနေလေးလေးရလို့ကိုပစိုးကိုပဲထုတ်လိုက်တော့လို့ပြန်ပေးခဲ့ပြီးတော့အာဈေးတော့မလို့အပေါ်ထဲတက်သွားပြီချင်းတော့လေးယူပြီးတော့အောက်ကိုပြန်ဆင်းလာတော့ဖေဖေကချောစီနေငါ့ကိုဒီလောက်ရှိရှိဝီပြောပြနေကြမလို့နောက်ကငါမေးရင်လိုရင်တို့ချင်းဒါလေဒါလေလားဟုတ်ချောစီချီဘာလို့နေလို့လဲအလုံးမရှိချောက်ထားစေမယာဟဲ့မယာဘယ်သွားနေလဲကွာချောစီချီမယာကွာမရှိမသိချောဤကွာမရှိမသိငါရွေးနေရဟင်မဟုတ်အဖေကလိုရင်တူစီပြောဆိုလို့ဟိုနေရပြီလားဇာအင်းကြီးတဲ့အိမ်လုံးကိုပစ်ထားပြီးတော့တမနယ်လူဘဲကိုတွန့်နေကြတယ်ပြောသားဟောဟိုလေကိုကိုဖိုးစိန်မိန်းမလေးမကြရဲ့ခလေးမမွေးနိုင်လို့ခါသွားတယ်အဲမင်းလို့မဟုတ်ဘူးလက်တယ်လို့နားနေလားအလကားကြောတာဟိုဘုံကြောက်သွားတာဆရာတော်ကြားထူတာလားဟိုတန်ရှင်းသွားလို့ကခုသွားကြီးအဲ့ဒါမင်းလို့မဟုတ်ဘူးနော်ကပ်ပြေဘေးဝါရှိတယ်နားနေလားဟေ့ဟိုဆရာကမှာလိုက်တယ်ဟိုအဖေကတီလာမီရယ်လဲကြာပြီတဲ့အဲတီလာလေးပါရေးထားယူအောင်တဲ့ဟုတ်ကဲ့ကိုကြီးကဟိုကျွန်တော်ကလေတီလာယူမရဘူးအမ်ကိုကြီးတက်လိုက်နော်ဟိုချောစီလိုက်သွားလိုက်ချောစီလည်းဖြစ်မှာမဟုတ်ဘူးအဖေချောစီနဲ့လိုက်လို့ရမှာမဟုတ်ချောစီကလေတချင်းလဲဆိုတော့ကလဲကလဲဆိုတော့လေအာလိုက်လို့ဖြစ်မှာမဟုတ်ညီမလေးလက်လူပြီးသွားဟိုသမီးကလိုက်လို့မရဘူးဖေသမီးကညနေပိုင်းထွေးမစားလို့ရဖက်အောင်လေဖေအဖေကြောက်သွားလိုက်ပါနေပါလေဖေညောက်ပြန်သွားဒီမှာငါပါလေအိမ်ဦးနဲ့မင်းပါလေအိမ်လည်းနဲ့မဟုတ်လေဟိုအလောက်ကင်မရှိတော့အိမ်လျှောက်နေတာကိုပြောတာအကိုကြီးရဗျာဒီမှာအကိုကြီးအသက်ကြီးဆုံးအိမ်ဦးနဲ့အိမ်တော်ဦးစီးအဲ့တော့အကိုကြီးပြောလိုက်ပါနော်နော်လိမ်မာတယ်ချက်စီပရိသတ်ယူပြီလေအဖေပရိသတ်ယူလိုက်နော်မှန်ပြောငါဖုံးဖုံးနဲ့တွေ့လို့မင်းတို့နှစ်ယောက်မလာဘူးဆိုတာသိရင်တော့တော့ဘုံကြောင်းပဲကိုကြီးကဟိုလမ်းကြတော့မှလေသူချောကြီးပေါ့ပင်လည်းမမြင်ဘူးလို့လေးလေးရယ်ပင်လည်းလိုက်ပြပါဆိုတော့ကျွန်တော်တို့ပင်လည်းလိုက်ပြတာနော်ဟုတ်ကဲ့ဖေဟိုဒါပင်လည်းလည်းမတွေ့ခဲ့ပါဘူးကြီးဘယ်လိုလုပ်ပင်လည်းတွေ့မှာလဲကွာတို့ရွာနာမှာပတ်ဝန်းကျင်မှာပင်လည်းမရှိရုပ်ကဟို
ทายนาลงไปมาบ่ตายครับจะเอาไปโซ่ย่าออกจับบ่าโตต้าเปียวเลยมะล่ะอ๋อเปียวเลยอ๋อเปียวน่ะเหรออ๋อเปียวที่ด่าดีมาที่ด่าเฮ้ยทีนี้เมนโนก็เลยสู้โกสู้อ่ะแม้งอกกว่างอกกว่าแม้จิ้งโกจิ้งอ่ะแม้กว่าตีล่ะอ๋อเฮ้ยอย่าเลยโหอสู้เลยสู้อ่ะงอกเลยสู้อ่ะเลยอะเป็ดชื่อมาสู้โลจิ้งลงงอกลูกกองน่ะเลยเจ้ามารู้ตามีอ่ะบ่าเป็ดมามาไม่ใช่เว้ยนะห่าโหอ้าวลูกสู้อ่ะเลยอะเป็ดชื่อๆๆสู้โก
ไอ้တော့ငါ့အိမ်ကလူတွေကိုလည်းငါမဆူမငေါ့လို့ရှင်ငါတို့ကိုရှုံးပြရကြမှာပေါ့ကွာဒီလိုလေဗျာလူတာတန်းတယ်လိုက်ပြန်တယ်မဟုတ်ဘူးလူတန်းငေါ့တာပါလိုက်ပြန်နေပြီအေးပြန်ရမယ်ပြန်ရမယ်သူ့နည်းနည်းလူရင်ငါသူ့တဲ့ပိုးလူသူ့နည်းနည်းဆူရင်ငါသူ့တဲ့ပိုးဆူမယ်ကွာသိလားသူ့နည်းနည်းသေးသွားရင်ငါသူ့တဲ့ပိုးเออเออไปมาพี่ไปมาพี่ไปมาแล้วเนี่ยมาบอกเลยนะกูจะเจอแล้วฮัลโหลฮัลโหลดัสตี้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 เชอร์รี่เชอร์รี่ฮัลโหลเชอร์รี่มาเลยกว่าไปเลยโอ้โหดีแล้วกูโอ้ฉันโดนจ๊ะเสียงน้องมาดิเชอร์รี่จะเอาเสียกว่าลูกอ่ะฉันโอ้พี่อ๋อเชอร์รี่เชอร์รี่นำเล่มวยคุณรู้หรอกล่ะเนี่ยเชอรี่บ่ไปนะแต่ว่าไม่เจ๊บ่ไปเนาะหมดป่ะสิบ่ได้บ่ว่าจองบ่ดูป่ะพอพี่เชอรี่เชอรี่จ้าล่ะจ้าล่ะใจจ้าได้แยกกันเงินกันละป่ะดีมานี่หนูอมมีใส่ปูนี่ดิคุณรู้หรอกล่ะคุณรู้หรอกล่ะนี่หนูเลยปูนี่ตู้จ้องนี่แหละหนูโอโอเคโอเคเนี่ยแหละเปียเชอรี่อ่ะกูดูสถานะน้ำเลยล่ะเชอรี่ไอ้ลูกคนรู้ยังล่ะอ้าล่ะงานนัวรอกว่ามาไอ้ปอMama, Mama. No, no, no. Look, come on, let me go. Cherry, Cherry, so let Mama be young again, no? Only say goodbye. We will not see. Only your charm, charm, charm. I don't obey, Baba. I don't like what. Okay, Baba. See, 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 Baba. You know what I mean, no? Cherry, so let Mama be young again, Baba. I don't like that. Only charm, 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 Baba. Come here, come here. Wow, come to the door. See me now.Hello, Destiny, Destiny, Jana, Jana. Hey, Destiny, my dad went. I'm Jana. Clear. Who's in the phone? Clear. Clear. Ah, go. Ha? Ha? Go, go, go. Ah, just now, le. Who be here? Clear. Oh, my God. What is that? Le, oh, that one is a mangyao coffee shop. Who is that? Ah, mangyao. Do you do it well? Do it well. Eh, machine room, no coffee. Na. Ah, you go, Malay. Do you want to buy anything? Just my boy.啊搞嘛嘞你用那不给他你用那不给他啊你跟我做那不给他啊你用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 那家也没有明天开吧对对对咱们楼里哇好比没有的事故意去到一屋拉开吧你妈我也能拉咱们楼好的哦故意去到一屋的事那也有拉开嘿那也有拉开哈为什么哇没别的保姆家哦哎呦咱们家保姆我靠你的哇我靠你的我去看你啊我说都还定了咱们家了
ကျက်က
ตะบายยายไปมวยเนี่ยไหลลงจะพอดิฮะล่ะหอมมะเลอะแต่ตะบายยายไหลลงอ่ะတော့ဘာမှမဖြစ်ဘူးခေခန္ဓာသေးတယ်အခုကလူမွေးနေမလို့လာတာလေလူလိုလိုဘာလို့နဲ့နွားမွေးနေဖြစ်နေတယ်နွားမွေးနေနွားမွေးနေဖြစ်နေတယ်ဟာလူကတဘောကလေးမွေးနေတယ်ဟာမွေးနေဆိုရှင်နွားသားတွေမတော့မပေးတော့ဘူးမဆိုင်တယ်မမင်းတယ်မပေးနဲ့နွားမွေးနေလို့ပါလို့ကိုချစ်လူလူနွားတော့တဘောကရပြီးနေပြီတဘောဘုခမရပေးရမှာတော့ပဲပေးရမှာပေးရမှ
ဘယ်နဲ့ကွာဒီကိစ္စမှာလေတရားခန်းနွားမဟုတ်ဘူးတရားခန်းဒင်းဟုတ်ပါဟုတ်ပါဟုတ်ပါအဲ့ဒီတော့ဒီမွေးနေရှင်အတုကိုရိုက်တက်ပြီးတော့သင်နေရှင်အစ်စ်လုပ်ပြင်မယ်ဟုတ်ပါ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 
ဟာမမစီရလဲအဲ့လိုမပြောပါနဲ့အေးရဲ့နောက်မှာလေးရရှိသေးတယ်မလေးဗျာမလေးဗျာငါ့ကိုလည်းအဲ့လိုမပြောပါနဲ့ငါ့နောက်မှာငါ့ကိုကြီးရှိသေးတယ်ဘာကွာငါမင်းနောက်မှာမို့မင်းရှိမှာမင်းရှိမှာတည့်ရလားပြားလားငါ့ကိုကြီးကငါ့ရှိရသွားမှာတဲ့ဟမ်ဟာမမကိုကြီးဟိုကိုကြီးနေတာစားတာသွားတာလာတာကျွန်တော်တို့ရှိမှာရှိဖို့လိုတယ်လို့ပြောတာဟိုကျွန်တော်တို့ရှိမှာရှိုံနဲ့အရေးမကြီးဘူးသူများတွေရဲ့ရှေ့မှာရှိဖို့လိုတယ်နော်အတိရပို့ပြီးအရေးကြီးတာဟိုဦးဝင်းဦးဝင်းရှေ့မှာရှိဖို့လိုတယ်မင်းတော်ဘာပဲလုလို့ငဝင်းနဲ့ခေါင်းတစ်လုံးတားနေဘူးကအဓိကအဲ့ဒါငါ့ဘာလဲထုံးပေါက်ကိုကထုံးပေါက်လို့ထုံးပေါက်တော့ရေးမကြည့်ပါဘူးလေးလေးရယ်ထုံးပေါက်တဲ့ကိစ္စနောက်မှပြောအခုလောလောဆယ်အဲ့လိုကြားခဲ့တဲ့ကိစ္စအရင်ပြောနေတယ်တော်ချာချောင်းချေသူများဥတော်အောင်ကြည့်ခူးသားတော့မပြောဘူးဟမ်ပြောမပြောလေပြောမယ်မစားဘူးလို့မစားတော့ဘူးမစားဘူးပြောမယ်ဒီလိုဦးဝင်းဟာဒီရွာသူရွာသားတွေဘသူမှမလုပ်ဘူးသေးတဲ့သူ့ရဲ့မွေးနေ ਉਹ တဲ့ तू ကအူဆုံးကြီးကြီးကျယ်ကျယ်ခန်းခန်းနာနာကျင့်မှမတယ်ဗျာဟုတ်တယ်ဒီကောင်ကငန်းနောက်မှာမွေးတာလေ तू ကဘယ်လိုလို့အရင်ကျင့်ပါလို့ရမလဲကွာငါမွေးနေငါကျင့်မှမယ်ဟာဖေဟိုသူတို့ကစီစဉ်နေပြီဖေစီစဉ်စီစဉ်အခုငါသွားဖိမယ်အခုကိုတရားလုံးသွားဖိမယ်ကွာချိန်နာရတယ်လို့ပဲဟုတ်လားလိုင်းကိစ္စလိုင်းကိစ္စနောက်မှပြောမယ်ဟာမင်းကိစ္စပြီးပါသွားတော့လေကိုယ်ခြေတောင်းနေကိုပဲသွားချင်းသွားမယ်လာချင်းလာမယ်မင်းတော့ဟုတ်ပေါ့မင်းပြောစရာရှိပြောပါမင်းရှင်းမှပြောမင်းအတူခုံးမှဆိုတော့ဟုတ်ပါဘူးတော့နောက်မှရံပြစ်ကြပါဗျာလိုင်းကိစ္စဆက်ငားမလားဘုံငားမလားကိုယ်ဆက်ကြည့်ပြတော့မလိုက်ဘူးနော်လူပါပါမလိုက်စက်တင်မဟုတ်ဘူးလူလဲနာမယ်မင်းနေမကားသေးဘူးနော်တရွာလုံးမှာရှိတဲ့လူအကုန်လုံးဖိတ်ပါဗျာအကောင်းတယ်ဗျာကောင်းတယ်ဥပ္ပေဘာကိစ္စလဲ
ားနေပြန်ပြီဒီစံမနေ့ဖြစ်ငါအမလီငါရှိသေးလို့ဗောနေဖို့ဆိုလို့ရှင်မင်းလွဲပါမှာမင်းငါအတူခိုးလိုက်ပြောနေတယ်ဘာမှအတူခိုးစရာမလိုဘူးတရွာလုံးတည်တဲ့မွေးနေလောက်တော့မယ်ဆိုတဲ့အကြောင်းတရွာလုံးကအကုန်လိုက်ပြောထားပြီသားဟုတ်တယ်လေဒါပေမဲ့မင်းမွေးနေကနောက်တစ်ပတ်မှလေဟိုငါကရင်ဦးဆုံးလောက်တာပဲဘယ်နေ့ထားလောက်လို့ရတာပဲဥစားကိုလောက်ချင်တဲ့နေ့လောက်မယ်ရှိတယ်ဟောရရရဲမှာရှိရတယ်ရွာသူပြားသားမောင်းတော့ခင်ဗျာနေပါဝေးဟာလေရိုးရိုးလာဝေးလာဟာအဝေးအဝေးအဝေးပါလေအထက်ဘဝအောက်အဝေးစီရှိရှိတဲ့ညဝေးနေရတဲ့တော့အကုန်လုံးကွယ်15ကြက်ဖို့ပြောမယ်15ကြက်ဟုတ်တယ်ပြောအတော်ချက်မရောမှာရပြီရပြီအော်ကျွန်တော်တို့လဲနေလေရောမြင်းတော်မကြံကြည့်ရတဲ့ရှိကြတယ်ရွာသူရွာသားအားလုံးတော့ခင်ဗျာမနေ့ပြင်ကလာစား6ရက်နေမှာဖြစ်ငဝင်းကျွန်တော်ရဲ့မွေးနေ့ကြက်ရောက်ပါတော့ကြောင့်အားလုံးတအိမ်လုံးရှိရှိသည်မြတ်အိမ်ရှိလူကောင်အကုန်လုံးကြွက်ရောက်ကြပါရန်ကြီးကြီးကြဲကြဲခန်းခန်းနာနာတိုက်တိုက်ငုံငုံကြက်ကြက်နာနာကြီးကျင်းမာမှာဖြစ်တယ်ဆိုတဲ့အကြောင်းကြင်ညာအပ်ပါတယ်ခင်ဗျာပတ်ချက်我應該對你。好。加加呢,every day,幫我看呀。好吧,看看吧,加吧,加加。加加加吧,吳公爺。吳里,悠悠來,吳威彪來,阿拉的沒了。吳威彪,吳威彪。塞加不啦,阿南娜。那塞不彪嘛,那塞不彪嘛。那塞不彪嘛。對。塞加不啦,阿南娜嘛,西加公多。魯納加嘛,達陀啊,幫我呢的過。進搖嘛,西加公多。加加的呢 ,every day,幫我看呀。ကျွန်တော်မောင်အောင်ရဲ့မွန်းနေ့ဖခင်ကမောင်အောင်ရဲ့မွန်းနေ့ဟာမနေ့ပြန်လာစား6ရက်မှာကြာရောက်ပါတဲ့အတွက်ခန်းခန်းနာနာတိုက်တိုက်နိုင်နိုင်စီစီကာကကျင်းပမှာဖြစ်တဲ့အတွက်အားလုံးတိမ်တယောက်မကြံကြာရောက်ကြပါရဲ့လေးစားစွာဖိတ်ကြရပါတယ်ခင်ဗျာချွင်းချက်ဘုရားရှင်ပါပါဘုရားဘုရားတော်ဘုရားတော်ခင်ဗျာခင်ဗျာခင်ဗျာဘုရားရှင်ပါလေခင်ဗျာခက်တယ်ဟုတ်ကဲ့မွန်းနေ့လုံးမှာချက်ကတူတူဟမ်စကြရအတူတူလာတာနော်အဲ့ဒါတော့ဝေးရောဦးရောအချင်းလေးဆက်သွားလိုက်။ဒီကောင်မနေ့ဆိုတရားညနေတက်ကောညနေဆိုတရားမနေ့။ငါမနေ့ပါ။မနေ့ပါ။ငါမနေ့။မနေ့အစောကြီးကွာ။ငါအယုံနဲ့ကွာ။အစောကြီးတဲ့ဘုန်းကြီးတွေပြင်ထားမှာ။ငါဘုန်းကြီးတွေပြင်ထားမှာ။တော်ကြပြီဗျာ။ခမောက်နေအောင်ကြိုက်ချမ်းဖတ်မယ်ဗျာ။ဝင်းနေတော့မှလည်းအတူတူရက်ကလည်းအတူတူကြောက်စက်ကိုတန်ခါနဲ့တူတူအဲ့တော့ဒီလိုခမားတို့နှစ်ယောက်မွေးနေဘယ်နေရာမှာလုံးမလဲဆိုတာသာပြော။ဓမ္မယုံမှာဟာဟေဘာလို့လဲ။အာငါကငါစောက်နေကြ။ဟာအဲ့ဒီ။ငါဖိတ်ခါတာ။ဟာဖိတ်ခါတာကွာ။အစိုးရငါဖိတ်ခါတာ။ငါကြားလာပြီးကြ။ဟာကြားတယ်ခင်ဗျာ။ဒါမင်းလေးကတော့ဒါမင်းလေးလက်ဆောင်ပါလေ။လာဒါမင်းလေးဒီဘက်ကလာ။ဟုတ်တော့ခေါ်ဆောင်လာ။ဟာ။ကြားကြားနေတာ။မင်းကကြိုက်တဲ့ဘက်သွားတော့။ဟာအိုးဘီ။ဟေးဟေး။ဒေါ်သာလက်ဆောင်ပါလား။ငါဖိတ်ခါတာကွာ။ငါဖိတ်တာ။ဟာတော်ဆုံးတော်ဆုံးလာကြဟုတ်နော်ခေါ်ဆန်းဆောင်လေဒီကဲမုံသားကျွန်မကမတည့်ဘူးရှင်ဟုတ်တယ်တွေးနဲ့တိုးနေနော်ဟုတ်တော့ကွအေးအာမီရောက်နေရင်လည်းမတည့်ဘူးလက်သမီးတွေဒီဘက်ကလာနေတယ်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 ဟာကျောင်းလေးဟာဘုန်းကြီးလိုက်လိုက်ဟာပိတ်ထားတာငါခိုင်းရတယ်ပါငါပိတ်တော့မဟုတ်ဟာဒါကပြောမှာဒီကဲမုံကဒီကဲမုံကအုံးတော့ခေါက်ဆွဲကျွန်တော်အုံးတော့ခေါက်ဆွဲကြတယ်ဒီကဲမုံလည်းကြတယ်ဟဲ့တော်တော်သားသားဒါလက်ဆောင်ပစ္စည်းလားလက်ဆောင်ပစ္စည်းမဟုတ်ဘူးအဲ့ရကလေးတွေစားဖို့ပါဆက်ထဲမှုယူလာတာစားလက်ဆောင်အောင်မယ်ပါဆက်လက်ထုတ်သွားအောင်မယ်ဟုတ်ပဲဘာလာလုပ်တာငါဖိုက်ထားတဲ့မှာမင်းမပါဘူးသွားငါအဲ့ဒါမဟုတ်ဘူးလေမင်းကဘယ်လိုဖြစ်တာလဲဘာသိမှမသိဘူးဟုတ်ကဲ့ပါပါမတော်ဗျာစားလက်ဆောင်မယ်ယူလိုက်ပါဟုတ်ကြဗျာဒီဟဲ့ငါပြင်ထားတာမနေ့ရက်ရပြင်ထားတာကွာငါညတဲ့လာကြုံကြတော့ပုံမူတော့ရင်ပြင်တာပါဗျာနော်ပြင်တော့ပြင်တာတော့ကြာပါဗျာဟိုအမေဖျားပြင်ဘယ်လိုပြင်ရခါလို့ရလဲကဲကဲကဲဒါကတော့ဘာမှမပြောကြနဲ့အခုဒီလက်တန်းယူလေမှာဗျာတပြည့်တော့၅ဘာတိလာပေးပါဗျာတပြည့်တော့7ဘာတိလာပေးပါဗျာတပြည့်တော့9ဘာတိလာပေးပါဗျာတပြည့်တော့10ဘာတိလာပေးပါဗျာတပြည့်တော့15ဘာတိလာပေးပါဗျာ15ဘာတိလာမရှိဘူးမရှိလဲတိုးပေးပါဗျာဟာကဲကဲတကယ်လဲလာတိလိုက်ကြလာလာပါဗျာနေပါဗျာသင်္ကန်းစာအမှတ်1ကိုသင်ပေးခဲ့ပြီ။ဒီနေ့သင်္ကန်းစာအမှတ်2တမိုင်းဟုတ်ကဲ့အချစ်ရဲ့တမိုင်းအချစ်နဲ့ပတ်သက်လာရင်အချစ်ရဲ့တမိုင်းကိုသိဖို့လိုတယ်ဟုတ်တယ်မလားဟုတ်ပါတယ်နားလည်လားနားလည်ပါတယ်ဟမ်ငါဘာမှမသိဘူးဘယ်ဘိုင်းနားလည်လဲဘယ်လိုပါဟိုဘယ်မကောင်းဆရာကောင်းဆရာရှိရမလားအဲ့ဒါကျွန်တော်ကြိုးပြီးနားလည်လဲဟုတ်တယ်နားဒီမှာနားလည်လဲမလဲလဲ
မင်းတို့ဆရာပြောတာကိုလိုက်မှတ်မယ်ဒါပဲဟေးအချစ်ရဲ့တမိုင်းဆိုတဲ့နေရာမှာအာရန်နဲ့အေဝါရဲ့တမိုင်းရိုမီယိုနဲ့ဂျူလီယက်ရဲ့တမိုင်းရှင်မွေးလွန်းနဲ့မင်းနန်ရဲ့တမိုင်းသူတို့ရဲ့တမိုင်းကိုလိုက်လေ့လာတဲ့အခါမှာသူတို့တွေဟာတယောက်နဲ့တယောက်နှစ်နှစ်ကာကာချစ်ပါလျက်နေတီခွဲခွဲခဲ့ကြတယ်အဲ့ဒါဘာကြောင့်လဲဆိုတော့မိဘစကားကိုနားမထောင်ဒီမှာမင်းတို့တေခွဲခွဲခြင်းတလားမခွဲခြင်းပါဘူးရှင်ခွဲရောခွဲခြင်းတလားမခွဲခြင်းပါဘူးတေခွဲရောရှင်ခွဲရောမခွဲခြင်းဘူးဆိုရင်မင်းတို့ဘာလုပ်ရမလဲမိဘစကားနားထောင်အောင်ပါအေးတကယ်ချစ်ကြတဲ့ချစ်သူတိုင်းချစ်သူတိုင်းဟာသေးကွဲလည်းမကွဲကျင်ကြဘူးရှင်ကွဲလည်းမကွဲကျင်ကြဘူးအဲ့ဒီအတွက်မိဘစကားကိုနားထောင်ဟုတ်ကဲ့ကဲကိုယ့်ကိုပြန်ကြတော့ဟင်အာဒီလိုလေလေလေဟာလေကျွန်တော်ကအခုမှမတွေ့သေးဘူးဟုတ်ကဲ့ဟိုဟိုတင်တဲ့တင်ကန်းစာနှစ်ဆိုတင်ကန်းစာ3ဆက်တယ်လားအာငါမပြရဘူးတင်ကန်းစာကွာအချစ်ရဲ့သမိုင်းဆိုအချစ်ရဲ့အနာဂတ်ပေါ့အနာဂတ်မှာကျွန်တော်တို့ကဘာညာပြီးကွာဟဲ့ပါအာဘာညာမှမကွိပါဘူးဘာညာမှမကွိပါဘူးကြာဟဲ့ကောဒီမှာနော်တင်ကန်းစာရေးတဲ့မှာလေလေသမိုင်းဘာသာရပ်တို့ပထဝီဘာသာရပ်တို့ပဲရှိတယ်အနာဂတ်ဘာသာရပ်ဆိုတာမရှိဘူးဟုတ်အဲ့ဒါဆိုလေဟိုပထဝီဘာသာရပ်ကိုဆက်တယ်လေကွာအပန်းကြီးကြီးပဲလေဒီနေ့ကျွန်တော်တို့နေရာကဟဲ့ကောမင်းရှင်ကွက်ကွက်ရင်လားဟမ်ပေါင်းမှာရှင်ကွက်ကွက်ရတယ်ကွဲပြီဗျာမင်းသေကွက်ကွက်ရင်လားဟောသေဝါပြီပဲပေါင်းလို့ကွက်လို့ဘလို့ပြီးလို့မှာလေဒီလိုလားအဲ့ဒါဆိုမင်းတို့နောက်မတွေ့ရပဲနေကျင်တာဟမ်အဲ့ဒါမဖြစ်ဘူးအဲ့ဒါမဖြစ်ဘူးဟိုချောကြီးရွာလေးလေးလေးရပဲအားကိုးနေလားအဲ့တော့ပြန်ရမယ်လာအမေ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 ငါတင်တဲ့တင်ရတာတော့အဲ့မှာပါဘူးလွတ်စားအခုလွတ်စားဟိုလွတ်စားလာလာချောကြီးလာအော်ချောကြီးနဲ့တွေ့ကျင်လို့သူ့ကိုအားကိုးပါတယ်သူ့ပြက်ဆီအားလုံးနေတာနဲ့ဟွန်းဒုက္ခောက်ပဲကြားလား Hello! Justin! Justin! Hello! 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 Justin! Hello! Zuma! Hello! Justin! Hello! Zuma! Sukhanara mopu! Sukhanara mopu! Mino inga mire Zuma lo pyo nere ingo le bedo ma Zuma kamu! Tabi! Tabi ya piwa bhakisa kana le! Ye tau pu la, sele tau pu la, piwa ma piya! ရဲ့တော့ဘုလည်းမဟုတ်ဘူးဆလဲတော့ဘုလည်းမဟုတ်ဘူးပဲနော်တက်စနဲ့စကားပြောမလို့တက်စနဲ့စကားပြောလို့ပြောပါဗျာကပီယာကိုပြီးဝပြောပါဗျာရွရွပြောရင်၃ချက်ပါအဝေးပြောရင်တော့၅ချက်ပါဒီနေ့ကြာသွားရင်မစားကိုအေးကိုတော့ပြောလို့လည်းမဟုတ်ဘူးကွာဆရာတော်ကနေပြီးတော့ရွာတွေကသူတကာတကမတွေကိုခေါ်ခိုင်းလို့ငါလာတာနော်တောင်းရင်လည်းဆရာတော်ရှိမှတောင်းလို့ဆရာတော်ရှိမှတောင်းအမလင်းတန်ငါအရင်ဆိုရင်လည်းလှူလိုက်ပါရင်လို့ဆရာတို့ရှောက်ပေးပါကဲပြောဘာပြောလဲပြောမီးလို့လေယူလေသိမ်းကလည်းမမှန်စကတုံးကလည်းမပီတာစာမတက်ပေမတက်ပြောတဲ့လူပြောတော့ဘာအရာရောက်မှာတုံးกว่าငါလိုတရပြင်းညွတ်တတ်တဲ့လူပြောမှလည်းသိတော့တော့မပေါ့ပဲမခွက်မခွက်ဖို့ပါဘူးမခရိုဖို့ပါဟိုမင်းကခေါင်းညင်တာဖို့ကငါနားလဲသလိုခေါ်မယ်ကဲဟယ်လိုအဟဟယ်လိုအဟဟဟယ်လိုတက်စီတက်စီဘယ်တက်စီဘယ်စီနားစီငါမသိဘူးကဲအားလုံးညီညီလေးနားထောင်ရအောင်အနနနနငါးပါးကိုရှစ်ခိုးပါကြီးနာနောနာနာငါးပါးကိုရှစ်ခိုးပါ၏အနန္တောအနန္တငါးပါးကိုရှစ်ခိုးပြီးတဲ့နောက်အနန္ကိုပြောရည်ခမရတရားခေါ်မလားသူခေါ်မလားဟာပဲလို့လို့ပေါ့နော်ခရတရားတန်ခါဆရာမိပါကိုမမေ့ရဘူးတဲ့ကဲကျင်းရတော်တွေမှာရှိရတဲ့တကားတကမများပေါ့နော်လူကြီးလူငယ်အပြိုအရွယ်အလက်များပေါ့နော်เสียรออุตโตปิดากะบ่เนาะอเยจีเดสกาเมียนหยุดจ้ามาบ่เนาะอะแล้วเจ้าเนาะบ่เป็ดบ่กว่าซะซะติยจักบ่เนาะเออลีซาซัวพะยาอัดมาเลยบ่เนาะต่อยเปียขะเมียป่องหน่อยเมียนี่เนาะถ้าสกาပြောดาเปียเตียฮ้อดาบ่ปูตั้วตั้วบ่เนาะตั้วตั้วบ่เนาะတတဝါရင်ကျမ်းမာကြပါစေချမ်းသာကြပါစေကုသိုလ်ပပသာဓုသာအယူက
กับพี่อ่ะကျတော့ကြောင်းကိုမြို့ဝတကာကလှူလိုက်တယ်ပစ္စည်းတစ်ခုရောက်လာဟုတ်ပါကြည့်ကြစို့ဟမ်ဟာတာဗီဒီယိုကင်မရာကြီးပဲဗီဒီယိုကင်မရာကြီးဗီဒီယိုကင်မရာဗီဒီယိုတိုက်လို့ရတယ်လေဟာဗီဒီယိုကင်မရာပါဆိုဒါကြီးဟာဘုန်းကြီးတို့ကြောင်းနဲ့မအပ်ဆက်တဲ့အတွက်တကာတကမတို့ကိုခုလိုခေါ်ပြီးတိုင်မင်းတာတမခင်ဗျာဟိုဒီဗီဒီယိုကင်မရာကြီးကိုဟိုတတိယမတို့မိသားစုကရွှေချဖို့တာဝန်ယူပါတယ်ခင်ဗျာဟမ်ဟာဘာဗီဒီယိုကင်မရာကိုရွှေချလို့ရမလားဟာအဲ့တော့ဓာကြီးကိုဘုန်းကြီးရဲ့အကြောင်းမှာမထားချင်ဒကာဒကာမတို့ထဲကတင့်တော်မဲ့တယောက်ယောက်ကိုတာဝန်ပေးပြီးတော့ထင်းထင်းခိုင်းပါဘယ်သူဘယ်ဝါကိုအပ်ပါလို့တော့ဘုန်းကြီးကနာမည်နဲ့တက်ပြီးတော့မပြောလို့တက်ပြပြောဒကာကြီးတို့နဲ့တိုက်ပြီးတော့အဲ့ဒီတော့ဒီကင်မရာကိုထိမ့်သိမ်းထားနိုင်လောက်အောင်ခန်းကားနာနာအိမ်ဆိုလို့ဒီရောမှာကျုပ်အိမ်ပဲရှိတယ်အဲ့တော့ကျုပ်အိမ်မှာပဲထားမယ်ဘယ်ဖြစ်မလဲပေါ့ဟုတ်တယ်ဟုတ်တယ်မင်းအိမ်ကခန်းနာတာပဲရှိတာလုံခြုံမှုမှမရှိတဲ့ဥစ္စာပဲအိုင်ကဘာလို့မလုံခြုံရမှာလဲမင်းကသမီးတွေကြီးပဲလေကွာငါအိမ်ကမှသားတွေနဲ့လုံလုံခြုံခြုံလုံခြုံရင်းပေးနိုင်တာငါအိမ်မှာထားမယ်ဟုတ်တယ်နေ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 ခဏခဏနေကြအောင်နော်ဒီဗီဒီယိုကင်မရာကကျွန်တော်နဲ့အများကြီးတက်ဆိုင်ကျွန်တော်ကဓာတ်ပုံဆရာဆိုတော့ဒီကင်မရာကိုကျွန်တော်သားလေးထိန်းသိမ်းနေတယ်။အကန့်ကွက်တယ်ဗျာ။လုံးဝကန့်ကွက်တယ်။ဟောဒီဓာတ်ပုံဆရာကဒီဗီဒီယိုကင်မရာထိန်းသိမ်းတာကိုအကြောင်းပြပြီးတော့စီးပွားရေးရှာစားမယ်ကောင်း။အာဘာလို့ရှာစားပါလဲ။ဟုတ်ပါဘူး။အဲ့ဟုတ်တယ်ဟုတ်တယ်ပါလေ။ကျွန်တော်ပြောပြမယ်။ဟိုအဲ့ဒီဗီဒီယိုကင်မရာကိုကျွန်တော်ပဲထိန်းသိမ်းထားနိုင်မလို့ဗျာ။ဘာဆိုင်လို့လဲ။မင်းကနွားကြောင်းနဲ့။အဲ့လေကျွန်တော်နွားကြောင်းနဲ့ကင်မရာပါကြောင်းမယ်လေ။ဒီကင်မရာကိုကြောင်းတာမင်းလို့နွားမဟုတ်တာနွားစလားတွေလာပြောတယ်ဟုတ်ကဲ့ကျွန်တော်သဘောပြောရရင်တော့ဗျာဒီကင်မရာလည်းဆက်ဖြစ်တယ်နော်အဲ့ကိုကုတူကစက်တွေကိုတော်တော်များများကိုဖျက်ခဲ့မှုတဲ့လူဖြစ်တဲ့အတွက်ဒီကင်မရာကိုကိုကုတူရှိအတာအနည်းဆုံးပဲကျွန်တော်ဟာမမလာပါဘူးမမလာပါဘူးမပြတ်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 ဘူးဒီကဘလောက်ပဲတာတာကျွန်တော်ကတော့လောကတောင်းမယူနိုင်ပါဘူးတောင်းမယူနိုင်တာပဲတာပြောနေတာလူအဲ့တော့လုံုံရင်းအတွက်ငါ့အိမ်မှာပဲထားရမှာ။ဟုတ်ပါပြီ။ကျွန်တော်ဓာတ်ပုံဆရာပါ။ကျွန်တော်ဓာတ်ပုံဆရာ။ကျောင်းမဲ့လေ။ဓာတ်ပုံဆရာ။ဆရာကြပါဦး။ဟောခင်ဗျားတို့ဘာဖြစ်လို့စူးနေကြတာတို့။ဓာတ်ဖုံးကြီးကြောင်းတာလီယန်ဆရာပြတ်မဟုတ်ဘူး။အခုတော့ဆရာတော်မင်းကြောက်ရတာခင်ဗျားတို့ကြားရမို့လား။ခင်ဗျားတို့ကခေါင်းကလည်းတော့မရဘူး။ကပိယဘေဝါနဲ့ဒီနိုင်ပြီးမှလုတ်ချရအောင်လို့မှတ်သွားတယ်။နော်။အဲ့တော့ဦးဝင်း။ဦးအောင်။အော်ရီယာသဘောဆရာမောင်ညောင်ဆက်ဆရာကုတုကျောက်တပိယဖေွားနဲ့ငါဦးကော်မတီဖွဲ့စည်းပြီးတော့ဒီဗီဒီယိုကင်မရာကိုထိမ့်သိမ်းမယ်ကျောက်ပြောချင်တာအဲ့ဒါပဲဒါပဲနာမယွေးရင်ယွာထိတ်ကညောင်ပင်ကြီးမှာကတ်ထားလိုက်မှာပုံညောင်ညောင်ချမ်းတောင်တောင်ထပ်ပုတ်တိုင်ဟာချောင်းတကောင်ထပ်ပုတ်တိုင်ဘယ်နဲ့ချောင်းတောင်တောင်တော့ပါတော့လို့ပါကျောင်းတကောင်ထပ်ပုံတက်ဟုတ်ကဲ့လားအော်မသိနေဟာအာကိုပေဝတ်နဲ့ကိုရာတို့ပါလားလက်ထဲမှာလဲစာအုပ်တွေမလေးဖိုင်နေနဲ့အေကလည်းအလှူတာထွက်လာကြတယ်နဲ့တူတယ်ဟုတ်ကရပါသေးရဲ့နော်လူကြီးနဲ့မရှိလို့ဟုတ်ကဲ့ဟုတ်ကဲ့ဩဘယ်နဲ့ပြရမှာလဲအဲ့ကိစ္စမဟုတ်လေဒါလားဒါအဲ့ကိစ္စမဟုတ်ဘူးခင်ဗျားတို့နေ့ကပြောစရာရှိလို့အော်သိပြီတောင်းဖို့မဟုတ်ဘူးပေးဖို့လဲလို့ယူယူလာအဝေးပြောလာလို့ဟာလိုက်ချက်ကမအဲ့ဒါနဲ့ပြောမှာမဟုတ်ဘူးဒီမှာခင်ဗျားတို့နှစ်ယောက်တိုင်ပင်စရာရှိလို့ကျုပ်တို့နှစ်ယောက်ကဩဒါပဲခင်ဗျားတို့အရေးကြောက်ဆိုကျွန်တော်တို့နှစ်ယောက်စီပဲပြေးလာတာပဲမလားကဲပြောခင်ဗျားမွေးနေရဘယ်နေလဲဟာကျွန်တော်တို့ဆက်ကောဓာတ်ပုံကအကုန်လုံးပြည့်စုံလို့မယ်ဓမ္မယုံပါပဲလားဟာမွေးနေလို့အောင်ကို့မွေးနေကိုတော့ဘယ်နေမှမသိဘူးဗျာကဲကိုပြောဒီလိုဒီလို
ဆရာတော်ကျွန်တော်တို့အပ်ထားတဲ့ဗီဒီယိုကင်မရာကိစ္စ။နော်။အဲ့ဒီရုပ်ဝတ္ထုပစ္စည်းဖြစ်တဲ့ဒီဗီဒီယိုကင်မရာကြီးဟာဓာတ်လေးပါးနဲ့ဖွဲ့စည်းထားတယ်။ပထဝီတင်သောအဘောဝါရောဆိုတဲ့ဓာတ်လေးပါးနဲ့ဖွဲ့စည်းထားတဲ့ဒီဗီဒီယိုကင်မရာကြီးဟာလူတွေလိုပဲအတော့မပြူဘူးဆိုရင်အချိန်ချိန်မှာပျက်စီးယူနေတာ။အော်။ဟိုကိုဘေးဝါဒီဗီဒီယိုကင်မရာရဲ့ကျမ်းမာရေးစိုးရိမ်နေမှာလား။ဒီမှာကိုဘေးဝါအဲ့ဗီဒီယိုကင်မရာအတွက်လေကျွန်တော်တာရင်နိုင်အတင်းကြိုတင်ဖွဲ့စည်းလိုက်မကောင်းလားထမားပါဗျာမှားကုန်ပြီရှောက်တော့ကုန်ပြီရှောက်ကုန်ပြီမဟုတ်ဘူးလေခင်ဗျဗီဒီယိုတာရင်နိုင်အတင်းရတော့တခါမကြောက်ဘူးပေါ့ဗျာခင်ဗျချင်တာပြောပြကျွန်တော်ပြောတာကအဲ့ဒီဗီဒီယိုကင်မရာကြီးကိုဒီတိုင်းထားမယ်အစားအကျိုးရှိရှိအသုံးချဖို့အဲ့ဒါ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 လူရင်းရဲ့အဲ့ဒါဗျာဟိုကျွတ်တို့ရောက်ပါဗျာဘာပြောပြောရွက်ပုံးသီးတွေညာကြီးပါဟုတ်ကဲ့ခူးလို့အုပ်ထားလိုက်တာဟာပေါ့မဲ့ဝင်းအားလားပြောတာဟောလုတ်ပြန်ဗျာအမှုပညာရွက်ပုံးသီးတွေအများကြီးရှိတယ်ကျုပ်တွေ့နေရတယ်ကျွန်တော်တည်သေးအောင်မေးလို့တည်သေးမဟုတ်ဘူးအမှုပညာရှင်လေးတွေရွက်ပုံးသီးလေးတွေအများကြီးရှိတယ်အဲ့ဒါကိုကျွန်တော်ဒီဗီဒီယိုကင်မရာကြီးသုံးပြီးတော့များဖော်ထုတ်လိုက်လို့ဒီလူတွေနာမည်ကြီးတော့မယ်ဆိုရင်ကျုပ်တို့ရွာကြီးဂုံတိတ်ကရှိတာပေါ့ဗျာရွာတိုးတက်သွားအဲ့အဲ့တော့ဒီပေါင်းဟိုခမောင်းနေကဘာလုပ်ပြီးတော့ကျွန်တော်နေကဘာလုပ်ရမှာလဲအဲ့အဲ့ဒီမှာကျွန်တော်ကဒရိုက်တာလုပ်ไดรเตอร์ไดรเตอร์ลูกตောက်แม่มีเกเตဆိုတော့ဗျာကျွန်တော်ไดรเตอร์ยังวาทนาပါတယ်ဗျာလေ့လဲလေ့လာထားတယ်เนาะကျွန်တော်အများကြီးလဲလေ့လာထားတယ်ဗောဗျာကျွန်တော်ကတ်တုန်းကားတွေကြည့်တယ်ဟိုကတ်တုန်းဆောင်တွေဖတ်တယ်သူတို့ပြင်ခင်ဗျာချိန်ပြီးတော့ကျင့်ထားတာဟိုဗျာရုပ်ဆောင် ID တွေခိုးထားတယ်ဟုတ်တယ်ဟုတ်တယ်တတနဲ့ကိုကျွန်တော်ဒီလိုက်တာဟုတ်ပြီကျွန်တော်ဇလန်ဇလန်လိုတယ်ဟိဇလန်လိုတယ်เนาะဇလန်မလိုတော့ဘူးဟဲ့မဟာဂန္ဓဝင်အုံနောက်ဘေးကွာရှိနေတယ်လေအော်ကျူရည်လာနှစ်ပုတ်လုံးရှိတယ်ဗျာဘာဘာဘာလို့ဆက်တယ်ဝေတန်နီယာနဲ့ဆက်တာစင်မင်းအာအဲ့ဒါလေးကငါးငါးတဲ့နိပတ်တော်လေးဗျာခမင်းကနည်းနည်းပါတော့မိရတာပေါ့ဟာပြန်ချပါဗျာကျွန်တော်နေရမှာလို့ပါဟဲ့အာရနာခမင်းကအတန်ဖန်းတဲ့နေရာမှာကျွမ်းကျင်တော့လေအတန်ဒီပိုင်ပြောတာကြီးပဲကျွမ်းကျင်တယ်လေအဲ့တော့ကျွန်တော်ဒီဒီမှာဇလန်းမှာခင်ဗျအတန်ဖမ်းပြီကျွန်တော်အတန်ဖမ်းမှာအမေနေကိုတက်တာဒါအဲသူကကြတော့ဓာတ်ပုံပညာကျွမ်းဟုတ်တယ်ဗျာဟုတ်တယ်ဗျာအဲ့တော့ကျွန်တော်တို့ဒီကင်မရာနဲ့ကျွန်တော်ရုပ်တွေထင်အောင်ရိုက်ပေးဗျာဟုတ်ရိုက်ပါဟုတ်တယ်ဒီတောင်ဝဲကကို့စီပဲလာမှာလေဟုတ်တော့တရလုံးမှာတမိပေါက်တယောက်ထုံးဒီတယောက်ပဲရှိတာနေစမ်းပါဦးဟိုကျွန်တော်ဒီဗီဒီယိုကင်မရာကိစ္စက၅ဦးကော်မတီဖွဲ့စည်းထားတာဟုတ်တယ်ဟုတ်တယ်နော်ဟိုချန်နဲ့ကျွန်တော်မတဲ့တဲ့ဦးဝင်းနဲ့ဦးအောင်ကန့်ကွက်မလို့လို့ပါไอ้เกซ่าตลอดบ้ามันปูเนี่ยเปียจุ๊ดตาวินทาจุ๊ดมาอาจารย์สีရှိတယ်ဗျရှင်းရှင်းမလို့ねတော့ရှင်းမလို့ねပြောတာမကြောက်လားသမီးဖေကအိုးဟမ်မလို့ကြောက်မလို့ကြောက်ဟာနေခါကာဟာကောင်းတယ်အရန်ကောင်းတယ်အရန်ကောင်းတယ်ชงน้ำมาขังกว่าลุกลุกยายยายยายเนยงเนาะคลีเดียวมึงจีเทิงเนาะบาบาญาญางาบาตามะมาจ้าจิมูใส่ชาบากูยาดิมาตุมะดิสุบิเมจนตะมี้ดิโลเวซ่องๆมาใส่ชางาตะมี้เนี่ยกูใส่ชาเรมึงกูใส่มาชาดาอะราซะเลกูเยตุมะเนี่ยเวสกาจนน้าทางมาบ่ฮะหมกเลมูกูยาหมกเลมอะราไม่ผิดกูดีก้ามาจนอ่ะด่าย้ายตา
နင်တန်းနှစ်ယောက်ပါပြောသေးတယ်တန်းနှစ်ယောက်ကလားဟုတ်တန်းနှစ်ယောက်ကလေသူတို့ဟာတဲ့ကျမနဲ့တူလို့ချောတာတဲ့ရှင်နဲ့တူလို့ရှိရင်ပေါ့ချာချာဖြစ်နေမှာတဲ့မားရမီရောမားရမီရောမဟုတ်ဘူးဗီဒီယိုဇက်ကရိုက်ဖို့ကိစ္စနဲ့ပတ်သက်ပြီးသူတို့စိတ်ဝင်စားမှုရှိသလားမရှိဘူးလားဆိုနင်ကမေးခိုင်းတာလေအဲ့ဒါနဲ့ပတ်သက်လို့တော့ဘာမှပြောတာမကြားမိဘူးဘာမှပြောတာမကြားဘူးဆိုနင်မမေးလို့ပေါ့ဟုတ်အဲ့ဒါကိုလေကျမဘာမှမေးတာမကြားမိဘူးမေးတာမကြားဘူးဆိုတော့ကမမေးလို့ပေါ့ဟာဟမ်သူတို့နင်ကမင်းသားဖြစ်မှာဖြစ်ဟမ်ငါသားနှစ်ယောက်တည်းကတယောက်ယောက်ကတော့မင်းသားဖြစ်ကိုဖြစ်ရမယ်မဖြစ်လို့မရဘူးမအောင်သမီးကမင်းသမီးလို့မှားတယ်ဟမ်တကယ်လို့ငါသားကမင်းသားမဖြစ်လို့ရှင့်ငါရှုံးပါပေါ့ဟာရှင်ရလေရှင်သူကတို့အေးစေးနေပါစေ။ဒါကြောင့်သူတို့ဗီဒီယိုမင်းသားလုပ်မယ်ဆိုတော့မှကျမတို့ဝေစားနေပါလေဝေပေးနေအောင်။ဝေပေးရမယ်။ဝေပေးရမယ်။ကုသကံကောင်းလို့ငါသားမင်းသားဖြစ်ပြီးအောင်မြင်သွားလို့ရှင်မင်းတို့ဟာတို့အေးစေးစေးထိုင်စားရုံမဲ့။ဟမ်။ကဲအဲ့ဒါဆိုလေရှင်သဘောရှင်သဘော။အရှင်မှာကိုရောနှစ်ပါးသလုံးရှိတယ်။ရှင်ရရှင်ကိုယ်တိုင်စုံလန်းမင်းမြန်းတော်မူပြီးတော့။မေးရမယ်။မေးရမယ်။စင်သားပြီးမွှေနိုင်ပါခင်ဗျာမင်းသားကြီးတပင်နိုင်ကွာမရှင်ပြိုင်ကဆရာသမားခင်ဗျာလို့တဗျာဟောဆက်ဆရာအချုံးတက်ခါမတရားမလုပ်လိုက်ပါနဲ့နှစ်ပါးသွားလေးထုတ်ပြပါအိုးဟုတ်ဟုတ်ဘာလဲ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 ခင်ဗျာအဖေကြီးငါသားမင်းသားမဖြစ်ချင်ဘူးကွာတူမူတူမူကျွန်တော်မှမကြတတ်တာဗျာဗီဒီယိုမင်းသားဆိုတာကတ်တတ်ဖို့မလိုပါဘူးကွာဟေးဗီဒီယိုလည်းနှုပညာပဲဇက်လည်းနှုပညာပဲဗျာအနှုပညာဆိုတာလေလွယ်မလွယ်လက်ကတင်မြောင်းနေနေတယ်တဲ့ကြေကျိုးသေးရေလေလက်ခုတ်အဲ့ဒီမှမပိုင်လို့ရှိရင်လေရေရှည်တာရှိခံနှုပညာသမားတွေဆိုမလွယ်ဘူးဗျာမင်းအဲ့ဒီလောက်တောင်ပြိနေမှာပဲကွာမင်းတော့မသိတဲ့အလူတွေအောင်မြင်နေတာအများကြီးပဲကျွန်တော်ဝါသနာမပါဘူးဗျာဝါသနာမပါလဲအစိုးရကမပါဘူးပြောတာမဟုတ်ကြေကျိုးသေးလေလက်ခုတ်တွေနဲ့ရှုပ်ရှက်ကိုခန့်တာပဲဟင်းဝါဒနာမပါဘူးဆိုရင်ဒါဆိုရင်ကျွန်တော်လုပ်ပါပဲကျွန်တော်လုပ်ပါပဲကျွန်တော်မင်းသားပါဘယ်မင်းသားကကလည်းဘာလဲမင်းသားလို့ပြောတယ်ပါလေဆိုတယ်ပါလေမကွာမျက်နှာလေးတက်နေမိပါဘူးမနေမိပါဘူးဗျာတော့မင်းသားလုပ်ပဲလို့မင်းတကယ်ဝါဒနာပါဝါဒနာပါတော့ပါဖေကျွန်တော်အဖေသားအဖေသွေးအဲ့ကြောင့်မို့အချက်ကိုမရှိတာခက်ကခက်ကအဖေနဲ့တူတာမင်းသားဖြစ်ချင်တဲ့စိတ်မင်းသားဖြစ်ချင်တဲ့တူတာအဲ့ဒါကိုပြောတာပါဗျာแกพี่เอามีจ้องซะฮะแกพี่เอาจ้องซะหมดบ่อเป้จนน้าได้บ่ล่ะพี่อะพี่โตองซะเองซะบ่เลยสิจนเมินซะพี่บ่เยี้ยจีแล้วจนน้าได้บ่ล่ะเอ้ยติใส่ฮะงาตองซะครับงาตองซะงาตองซะจะมาก็ได้ครับอย่าบ่ครับไม่ได้มาแล้วพี่ป้าเอ้ยพี่ป้าแค่บ่ใหม่ขอเนี่ยไม่จ้องล่ะเอาได้อ่ะเอ๊ะดาวโปโปดูก่อนมาพูมีป้าก่อนล่ะมีป้าเอ๊ะมีป้าไม่จะซะป้าเอ้านี่จะซะป้าโอ้แม่บ้าขอได้อยากจะทุเลปี้ดาเว้ยนะจิวจ้ะเอ๊ะนะจิวนะจิวเป็ดจิ๊กจ้ามาจุ๊จ้องมาชิมไปลงอ่ะปิ้วซะเอ๊ะจ้องจิ๊กจ้ายอชิมมาบาเนี่ยหือแต่จ้องไม่ยูยูเมดทุกข์ก็จ้อยไว้ล่ะเจ้าบีบีอเมียวันดาปายโลดอเมียแล้วเลยจ้ะหลูจีกันนี่ป่ะอเมียค้านวนมีติ้วส่งมาเด้หึหุบอย่าเอ๊ะအေးအားလုံးနဲ့ကြောင်းနေ။ဟိုအားလုံးနဲ့ဒီအားလုံးလည်းကြောင်းကြနေရ။ဘုဘောင်ပြောရတယ်။သူတို့ကအပြိုလေ။မင်းကလင်းနဲ့ကိုဝင်းနဲ့ပြီးတော့စကားကလည်းပြတာမဟုတ်ဘူး။ဟိုသူများကလည်းပြောစရာကဲ့ရင်စရာဖြစ်ကုန်မှာဆိုလို့ပါ။ဟာကိုဖိုးထုကလေဗီဒီယိုမင်းသမီးတို့တော့အပြိုအိုနဲ့မဆိုင်ပါဘူးတော့။နန်းနာလိုင်းလိုမေးတန်းလိုဗမာစကားပြီလို့တော့။ဟုတ်တာပဲကိုဖိုးထုရတယ်။အဝီတော်စံမီစံမန်တဝင်း။ဒါမှတော့ကိုဖိုးထုဒီနေ့လည်းလာရပါလေ။ဒီနေ့ကြအတူပဲ။ဒီမြန်ကြီးကြွားမယ်။အကြပဲ။ဟုတ်ပါရဲ့ကိုဖိုးတူရဲ့။သဘောတူလိုက်ပါနော်။ဟုတ်ပါပြီ။မသိဘူးဟာသူ့သဘောသူ့သဘော။အဲ့ဒါလည်းကြည့်တော့ဒါကြွားမယ်။ဒီစနေနာတဲ့ခြင်းနဲ့နာတဲ့ခြင်းနဲ့။ယောက်ယောက်ညီမေတ္တမီယောက်။ဒါရဲ့မင်းသားယောက်မယ်။မင်းသားယောက်မယ်။ဒီမိုက်ဆိုမပါဘူးကွာဒါကြီးကမစတီနဲ့ကျွန်တော်တို့အခုဗီဒီယိုရိုက်ကူးဖို့အတွက်လာရောက်ပြီးတော့ရှောက်ထားသူများအားလုံးကိုကျွန်တော်တိုင်လူကြီးအဖွဲ့ကနေပြီးတော့မှန်မှန်ကန်ကန်ရွေးချယ်ထားပါပဲအဲအဲ့ဒီရွေးချယ်ထားတဲ့စင်းကိုကြီးညာရမယ်ဆိုရင်အားလုံးကိုရွေးချယ်လိုက်ပါတယ်ခင်ဗျာဟဲ့ဟဲ့ဟဲ့
ကျွန်တော်ဒီနေရာမှာအဓိကမင်းသားကိုရွေးချယ်ပါတယ်အဓိကမင်းသားကိုရွေးချယ်တဲ့နေရာမှာကျွန်တော်တို့ဟာမှန်မှန်ကန်ကန်ဘသူမျက်နှာမှမလိုက်ဖက်နဲ့ကျွန်တော်ရွေးချယ်ထားပါတယ်ကျွန်တော်တို့ဇက်နဲ့လိုက်ဖက်မဲ့သူကိုရွေးချယ်ထားပါတယ်ခင်ဗျာဇလန်တော့မရေးရသေးဘူးခင်ဗျာဒါပေမဲ့ကျွန်တော်တို့ရွေးထားပြီးပါပြီဘသူမျက်နှာမှမထောက်ပဲရွေးထားပြီးပါပြီမင်းသားလာလျှောက်တဲ့နေရာမှာငါထင်တဲ့အုံဒီတို့ကအပြိုင်ဆိုင်မယ်ခင်ဗျာသူတို့နှစ်ယောက်ကိုကျွန်တော်တို့ဘသူကိုမင်းသားခန့်မလဲလို့ရွေးချယ်လိုက်တဲ့အခါမှာငါထင်သည်မိစုံဖဆုံရှိပါတယ်မောင်အုံးဒီခင်ဗျာမှာတော့မိမရှိဖမရှိတကောင်ကျွက်တမျက်နာဖြစ်နေတဲ့အတွက်ငါထင်ကိုရွေးလိုက်ပါလားခင်ဗျာမမီပါရဲ့ဒေဇောလို့ပါကွာနမတော်ငါမင်းသားဖြစ်နေပါဘာမင်းခေါ်လိုက်ပါလားဘာလို့ခေါ်ရလဲကျွန်တော်တို့မင်းသမီးကိုတော့နှစ်ဦးရွေးချယ်ထားပါတယ်ခင်ဗျာအဲနှစ်ဦးရွေးချယ်တဲ့နေရာမှာမဟုတ်မခံဇက်ဇက်ကျဲနေရာကိုကျွန်တော်တို့ချောစီကိုရွေးချယ်ထားပါတယ်ခင်ဗျာရွေးမှာပေါ့သူ့လူမသူ့လူမဟုတ်ကွာမင်းသမီးနောက်တစ်ယောက်ကတော့ကျွန်တော်တို့ဇက်ဝင်ခန်းအရာပြောရမယ်ဆိုရင်ကိုဝင်တလရပြီးမှယောက်ျားဖြစ်သူဟာကိုစိုးပတ်ဆက်တည်ခြင်းစုနဲ့တည်သွားတဲ့အတွက်ကြောင့်လင်းသေးမုတ်ဆိုးမာလေးအဖြစ်တရုတ်ဆောင်မဲ့သူရွေးချယ်ရပါလေ။ तू ကတော့မိဘဖြစ်ပါတယ်ခင်ဗျာ။ဟာ။ငါဘာလို့တည်ရပါလဲကွာ။ဟမ်။ငါဘာလို့တည်ရပါလဲ။မင်းတို့မင်းသမီးရွာနဲ့ငါကြားတဲ့ရတည်ရပါလားကွာ။မဟုတ်လေမင်းမင်းမကမင်းသမီးဖြစ်မှာမင်းသေးပေးလိုက်။ဘာလို့တည်ရပါလဲ။ဘာလို့တည်ရပါလဲ။ဟုတ်သူ။ဟမ်။မင်းသေးလိုက်ဆမ်းပါ။မင်းသေးလိုက်ဆမ်းပါ။မင်းသေးရဆက်ကနာမာလေး။အမမင်းမင်းဆက်နာရောဆက်ကလို့ဘာမှမဖြစ်ဘူး။ဘာမှမသိနိုင်ဘူး။မသိနိုင်ဘူး။ကြောက်ရဲ။ကြောက်နေကြောက်နေ။ကြောက်မယ်ကြောက်မယ်။ဗကတယ်လို့ဒီမင်းသမီးမလို့ရှောက်ပါပဲရှောက်ပါပဲအာဘာလို့ဟိုးခရီးခရီးခရီးရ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 ဲခိပြတ်တယ်မရှိဘူးတခါတခါအင်းညင်းတစုံချုပ်လိုက်မှာပေါ့ဟုတ်ကဲ့ဟုတ်ကဲ့ခုတော့ရှိကျုံနဲ့တွုံးမဲ့လူချမ်းကိုကိုချစ်ကိုယူသူ့တက်ကြီးရမချုံဘူးဟုတ်ကဲ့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 ကိုချစ်အားတော့နားတယ်ဗျာဟိုခင်ဗျာဒီကမှလူချမ်းလူပေးနော်အာမင်းလူမှကျတော့မင်းသမီးရွေးပြီးတော့ငါ့ကျတော့လူချမ်းလားကွာမလုပ်ပါဘူးလုပ်မယ်ဟောလုပ်ပါမယ်နောက်တစ်ခုဟာမင်းရင်းနဲ့လူမှုနယ်လေးတွဲချင်လေဟမ်ဒါကြောင့်မင်းသားကိုဈေးကိုခွဲခွဲပြောဈေးကိုခွဲပြောဒါလားကိုယ်ရခလာကိုကျုပ်စားပြက်ပြီးဗျာဟာဟုတ်ကဲ့ဟုတ်ကဲ့ကိုပြောရလေဗျာပိစံတူတနာကြည့်ရတာဗောမင်းသားချုပ်အများကြီးကြည့်ရတာဗောကျွန်တော်လည်းကတ်တွေလူလူခွဲနေဂျူရယ်တွေဘူရယ်တွေဘူရယ်တွေခွဲရပြီမလားဟုတ်တယ်မလားလေးကိုပဲတုတ်ပြီးမယ်တုတ်နော်တတ်နိုင်မှာစူးစမ်းပြီမင်းသားပြန်ကားဆိုင်ရမယ်နော်ဟုတ်ကဲ့လာတော့ကြည့်ဟာဟုတ်ကဲ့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 ဟာကားတော့မရရသေးဘူးမင်းသားကြောက်နေရကြီးဟာကိုရလည်းဗျာမြို့ကစူပါမင်းသားတွေပြောတာဆိုတာနေတာထိုင်တာတိတိုင်းပဲဗျာဟာကျတို့ရွာမင်းသားစူပါအစင်နာမိတာပေါ့ဗျာဩတိုက်တယ်တိုက်တယ်အစ်မကြီးဆိုတာဒါကိုပြောဒါပဲလာရနေမှလူညင်းနေနားလေမြို့မှာတမောညာနေမဲမင်းကြီးနန်းငယ်ဆန်ကြီးရဲ့လို့ไนโนญะมองณะบันมีมาท่านเย็นนาโนกนาเนนาเมเนมองหนูหน่วยมองตันทวาโนนันทาโนนายีเมญาหนองญีนี้ล้วยๆนี้ต้องอยู่ไหนแห่ญาอยู่ไหนไหนจะโนมามากันอยู่ย้อมมองญีมองหน้ามองตะมูญาณมาเนยอกหนูเนนี้มีย่าเห็นเนมาญีကျွန်တော်ညောင်းနေနေနာနိုင်ရင်တော့တော့ဝေဝေများများနေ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 ညူငေမိမိနဲ့နေနေနေညူငေမိမိနဲ့နေနေနေညူငေမိနေနဲ့မိနေနေညူငေမိမိနဲ့မိနေနေညူငေမိမိနဲ့မိမိနာညာမကညာနာညာမကညာမမေးညာဟင်းညာလေးမြန်းကြီးညွန်ညဲနေကြပါ
ငယ်ငယ်တည်းကမနဲ့လိုပါခင်ဗျာဆင်းရဲနေကောင်စားပဲကွာကဲတစ်ဆက်လောက်ထည့်စမ်းကွာနာနုပါနာနုပါငါသမ်းနာမနဲ့ညွညွငါနဲ့နေမနဲ့အနှုတ်အီနှုတ်မိုင်းနှုတ်နဲ့အားလည်းမနဲ့ငါထင်ငါထင်နာစားငါထင်ရမယ်စစ်စစ်များကြမ်းကြမ်းလေအင်းငါခင်ကြောင်းလေငါထင်ငါထင်ဟဲ့ငါထင်မင်းတော့ဘာလုပ်နေလဲ ตาวซ่านี่ล่ะฮะมะลีงะเทยงอรู้မျိုးน่ะมาตาวซ่าไม่ใช่ปูนี่ก็อย่างมาตาวซ่าแล้วมะลีเสร็จไล่ตาวซ่าไล่ตาวโอ้แม่แม่ปูปูวิดีโอย้ายหมดตัวดิซะเวงกันเล่นจริงเลยล่ะเออเข้าแล้วดิโอ้ซ่าเสียกูไม่ว่าดิดีกะอะเปลี่ยนมียะบาเลยเนี่ยโอ้เกมมียะไม่ยอมมาเปล่านะปูลอลอเสร็จมีนุเนี่ยงาละเสียอ่ะโอ้เกมมียะไม่ยอมมาเปล่านะปูลอลอเสร็จมีนุเนี่ยงาละเสียอ่ะโอ้ เยซูเยเป็นแม่มีนี่อ้าวมาเทนมาเทนโอ้เพียะแหละอะเกดมีอ่ะมาเด้ดิกันอ่ะอ๋อตัวเส้นมากว่ามีอ่ะแหละตะนี้โหดิกองก็ไล่กว่าฮอบี้ ငါထင်းနဲ့ချောစီရိုက်မယ်လာရေးဒီနားလားဒီနားလေးလာတော့ငါထင်းနဲ့ချောစီရိုက်မယ်ငါထင်းနဲ့ချောစီရိုက်မယ်ငါမအရင်ကြီးသွားခေါ်တော့လာပါမလားမင်းသားနဲ့မင်းသမီးကြွပါဆိုပါဒါမှဟောဒီလိုလားအဲ့ဒီလိုလေဒီလိုလေးဖြစ်ကုန်လာမရေးသွားခေါ်ပဲလာလို့မင်းသားနဲ့မင်းသမီးရိုက်မယ်ခင်ဗျာကြွပါဒီလိုကြွပါအရင်ပါပြီမင်းနေပြီလက်ကိုပါကြာလာခွေဒီနားမရေးခေါ်လာလားဒါလိုက်မင်းသားနေပြစပြမယ်နော် ချစ်ချင်းမြတ်တာဆိုတာအလျားအနံရှိတယ်အသွားပြန်တော့ရှိပါစီဟဲ့နော်အဲ့ကြောင့်ပြည့်ကြည့်အောင်ပြည့်ကြည့်ရပါပြီတစ်ခေါက်ပြောတဲ့နဲ့ရရင်ဒီမတုံးတစ်ခေါက်ပြောတဲ့နဲ့ရရင်မပုံးလေဒီစကားလေးပြန်ပြောကြည့်ပါလို့ပုံးပုံးဒီရတယ်အရှင်စကားလေးဆက်ပြောအဲ့လောက်မတုံးဘူးဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့မင်းသမီးကပြောမယ်မင်းသမီးကပြောမယ်နော်အချစ်အချစ်ဆိုတာပြန်တောင်းလို့လဲရအောင်တ
င်းချိုနေတာစားသားကြီးမင်းအဲ့တချင်းကစားသားကြီးထိုက်ရတာမဟုတ်လားမဆိုင်ဘူးအဲ့ဒီကသွားတူတာအုံနောက်ချင်းသွားတူတာဒီကန်တော်ဝင်တချင်းနဲ့ဒီအုံနောက်နဲ့သွားတူတယ်ဟုတ်တယ်ကန်တော်ဝင်အုံနောက်လေဟုတ်ပြောပါဦးအဲ့တော့မှအချစ်ဆိုတာပြန်တောင်းလို့လေရာကောင်းတဲ့အရာမဟုတ်လို့လွန်လွန်နဲ့မပေးပြရစေလားထင်ရဲ့အဲ့လိုပြောရမှာဟုတ်ကဲ့တချင်းဆိုလို့မဟုတ်ဘူးမဟုတ်ဘူးရပြီနော်အချစ်ဆိုတာပြန်တောင်းလို့ရာကောင်းတော့ရာမဟုတ်လို့လွန်လွန်နဲ့မပေးပြရစေလားအဲ့ညမကြီးလေတပ်ဖြစ်တဲ့ကြာကြာအောင်ပါဟာမလို့လေသမီးသားပြောခံတာဘယ်သူမျက်ရည်ကြမှာလို့ခိုးပြမို့လို့လားအေးခိုးပါဘူးမလို့ဘူးမလို့ဘူးဒီမှာလို့တာကလေမင်းသမီးကိုရဲရဲသာဖက်ဟုတ်ပြီဟုတ်ပြီရဲရဲတင်းတင်းသာဖက်ဘာမှအာမနာနဲ့အငါတူမှာဟုတ်ကဲ့မင်းသမီးကိုရဲရဲဝိုင်းဖက်မှာဟုတ်ပါဘူးဟုတ်ပြီရဲရဲဖက်ခိုင်းတာအော်ကျွန်တော်ရဲရဲဖက်မှာဟုတ်ပြီစိတ်ချပြရဲရဲဟာလည်းရဲရဲရဲဒါလေးရောကောက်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 ဟာမနော်ဟဲဟဲခိုင်းနော်ရဲတေးနေ3 4 5စပြောင်းအချစ်ဆိုတာအလျားငယ်မရှိလို့လေသွားပြန်လို့ရှိပါလေသိရဲ့အချစ်ဆိုတာပြန်တောင်းလို့လေရာကောင်းတော့ရာမဟုတ်လို့ရွရွနဲ့မပေးပြရစေနဲ့လားထင်ရင်ဟာကကကကကကမမလေမင်းသားမင်းသမီးစကားပြောမင်းသမီးကမင်းသားစကားပြောတယ်ရှုပ်နေတယ်ရှုပ်နေတယ်သွားရင်စပြောတာလေပြောရပါဘူးဘူးရပြောပါလေသူပြမဲ့သူပြောလေအဲ့ရရသွားပါပြီသွားပါပြီသွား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 ပါပြီတမန်တော်တမန်သွားပါပြီသွားပါမဝေးပါဘူးဟုတ်ပြီဟုတ်ပြီစာမဲ1 2 3 4 5ဒုတိယကြိမ်ပြန်ရိုက်ပြော့အချစ်ဆိုတာအလျားနဲ့မရှိဘူးပဲအသွားပြန်တော့ရှိပါတယ်စီအချစ်ဆိုတာဟဲ့ကောင်းလို့လေဟာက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 ာမောင်ညောင်ဘာလို့လာတော့မင်းဒီကင်မရာနဲ့ရိုက်လေဒီတက်ပုံနဲ့သွားရိုက်လို့ရမလားဒါဗီဒီယိုရိုက်နေတာလေကွာတိတိတယ်တိတယ်ဒါမှထားရခလုတ်တရားအများကြီးဆိုဘယ်နဲ့မှမသိဘူးဟာပင်လို့ဟဲ့ကောဒါနဲ့ရိုက်လို့မရဘူးဒါနဲ့ပဲရိုက်လို့ရတယ်အဲ့တော့မင်းရအယုတ်တင်ပြီးတော့ကွာရိုက်ကွာရိုက်နော်ဒါနော်စားမယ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 ်တင်းနစ်3 4 5တတိယကြိမ်ပြန်ရိုက်ပြောHa, mami amiga. Ha, cocodo. Ni bulo lou da ro.
ဒီစက်ကလေးအတန်ဖမ်းမို့အတန်ဖွင့်မို့မဟုတ်ဘူးဖွင့်နေကြဆိုလဲအကျင့်ပါတော့ပါကိုရရဲ့ဒီမှာအကျင့်ပါလို့မရဘူးဒီမှာအကျင့်ပါလို့မရဘူးအလုပ်သစ်တွေလုပ်နေတာလေတော့မိုက်ခရိုဖုန်းမှာမိုက်ခရိုဖုန်းမိုက်ခရိုဖုန်းအတန်ဖမ်းမှာဟုတ်ပြီညငါအင်တာတက်နေတော့ကလေမင်းကမိုက်ခရိုဖုန်းပေးလာလေပမာနဲ့ဟောကျွန်တော်ထလိုက်ပါဆိုလို့အဲ့ဒီအရမ်းမှာထားခဲ့တယ်ဟာပေးပါတော့ကွာတော့ပြန်ယူတော့ပြန်ယူတန်ချိုဟေးမင်းကဘာလို့မှမလုပ်ဘူးကဲဒါခဏခဏလေးချင်းစွန်လာရတယ်ဆိုတော့ကြောက်တယ်ကြောက်ဘူးလေအဲ့ဒါဘာဖြစ်လို့လဲအီကိုတကယ်ချစ်တယ်ဆိုရင်စွန်လာကိုအီခုပြီးတော့ဘာဖြစ်မှာလဲကိုရဲ့အီဘက်ကလည်းပြန်ကြည့်အောင်လေမိဘတွေချင်းကလည်းတစ်ဖက်နဲ့တစ်ဖက်ဘလို့မှမြင်နေချင်းဆိုင်ရောလည်းမရဘူးပြီးတော့အိမ်မှာအိရအငယ်ဟောဘာဆိုင်လို့လဲဆိုင်တာဗောအိမ်အောင်ပြုတ်လဲဆိုငယ်စဉ်ကြီးလိုက်အိမ်အောင်ပြုတ်လို့မရဘူးတဲ့အဲ့လိုအိမ်အောင်ပြုတ်လို့ရှိရင်လည်းစီးပွားလည်းပြတ်တယ်အိမ်အောင်လည်းကွဲတယ်တဲ့ဟုတ်လားကြီးစင်ငယ်လည်းအိမ်အောင်ပြုတ်တော့မှသာအိမ်အောင်လည်းမြဲတယ်စီးပွားလည်းတက်တယ်တဲ့ဟာဒုက္ခပဲအဲ့ဒါဆိုလို့ရှိရင်ဟိုချောကြီးရဲ့မှမချောစီကိုရင်ယောက်ျားပေးဆိုင်မှာချောကြီးကိုခိုးပြတ်မလို့ဖြစ်နေပြီဗောဟိုမမစီရဲ့အရှိမတယောက်ကြံသေးရလေဘူးလုံးလေးလေးရဗောလေးလေးရအင်းဟာတော့ပါပြီတော့ပြီတကယ်ဟုတ်သွားတာတကယ်ဟုတ်သွားတာဘာဘောလေးလေးဒီမှာမခရိုဖုန်းဟင်မင်းတို့เนี่ยခိုးပြဖို့တိုင်မင်းနေတာကိုတရွာလုံးကြားသွားပြီဗျာကြားလားကြားလားကိုရကြားလားညနာအောင်မအောင်နဲ့နဖူးကိုနေကောင်လို့နော်ဟုတ်တာရခုရပြောင်းချက်ခိုင်းတာကရပါလားရပါရပါတီတက်စတီကြားလားကြားလားကြားလားတက်စတီကြားလားကြားလားမကြားဘူးอ๋อดิเป้ไปซะล่ะดิเป้ไปเฮ้ยไอ้เหม่ไอ้เหม่มาจ้าบูอ้าฮัลโหลแดสดีแดสดีจ้าล่ะจ้าล่ะมาจ้าบูฮัลโหลแดสดีแดสดีเฮ้ยกล้องซินี่ซินี่โอเคนะบ้าซินี่ซินี่โอเคยาถ้าสุย้ายลุยาบีปฐมาอู้ซงคันมาบ่าลุออกมาแล้วสรอกမင်းသားနဲ့မင်းမီးပြည့်ဖက်တဲ့အခန်းဖတ်ရမယ်အာရပါရဖတ်ရမယ်အခန်းဟုတ်ကဲ့နော်အဲ့တော့ဟိုမင်းသမီးရဲ့ဘက်ကလာမယ်မင်းသားဒီဘက်ကလာမယ်နော်မင်းသားနဲ့မင်းသမီးကိုပေါ်လို့ခေါ်မယ်မင်းသမီးကလည်းမင်းသားကိုအကိုလို့ခေါ်ပြီးတော့ဖြည်းဖြည်းလေးဖြည်းလေးဖတ်မယ်နော်ဟိုတယောက်ကားလေးအတိုင်းတယောက်ကားလေးအတိုင်းကြည့်လို့ရမယ်တယောက်ကားလေးကြည့်ဦးလေကြည့်ဦးလေအဲ့ဒါဖြည်းလေးဖတ်မယ်အာရပါရနော်ရိုက်မယ်အားလုံးစင်းနေတယောက်ကားလေးအတိုင်းနော်တယောက်ကားလေးဟုတ်ကဲ့ကဲအားလုံးစင်းနေနော်စမယ်တိ1 2 3 hey Domingo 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 Hoda Hoda Ho ho ဟဲ့ဘာကြောင့်ဘယ်သူမျိုးပါလာလို့တေယုတ်ကားရလေအာဘမကားရနေလားကွာတေယုတ်ကားရနေတာမဟုတ်မနားဒါကြီးတာပဲခုနတေယုတ်ကားရတယ်အဲ့လိုပြေးဆိုအဲ့လိုပြေးဆိုအော်ခိုင်းတာငါပေါ်လို့အော်ခိုင်းတယ်မင်းဘယ်သူမျိုးလို့မဟုတ်ဟုတ်ကဲ့ဟိုကအကူလို့အော်ပါလေဘာလို့ဂျူမီကိုလို့လိုက်အော်နေဟမ်ဘာဘူကတေယုတ်ကားရနေတာမဟုတ်ကွာဘမကားရနေတေယုတ်ကားဆိုလို့လက်နဲ့ခိုးချတာကွာဟမ်ဘမလူရနေတာကွာဘမစကားကိုဘမလူပဲပြောပါကွာဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ပေါ်ပေါ်ဟိုကအကူလို့ခေါ်မယ်ပြီးတော့ဒီလိုမဖြစ်နဲ့လေဒါတေယုတ်ပြေးနေပြီလားပြုတ်ပြဲနေမှာတော့အဲ့ဒါမလို့ကျင်ဘူးဟုတ်ကဲ့ကဲ့လူလိုပဲပြေးပါလေဟာအဲ့ဒါမျိုးမျိုးကြီးရနော်အနေရပြီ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 ပြန်ရှိမလားပြန်ရပြီအားလုံးစဉ်းနေပြီလားဟုတ်ကဲ့နော်တက်တယ်1 2 3 play အတူဟောရိုက်တော့မလားไยมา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 ไยม
အောင်မကွာရောမကတော့ကွာကွာဟာကုန်ရိုက်ပါပဲခမင်းမဖိုင်ရိုက်ပါဘူးဘလို့တို့လောက်ကွာတို့လောက်ပါတို့လောက်ပါတို့လောက်ပါတော်ကြကြဇက်ကပြတ်သွားအောင်ဘုကွာငါတို့ဟာဟိုဗီဒီယိုဇလန်းရိုက်တာဆိုတော့မင်းသားနဲ့မင်းသမီးလက်စည်းဆိုရှိတယ်တောင်တောင်ဖက်တာချက်ခန့်ချက်ခန့်ပြီးထည့်ရမှာပေါ့ဟုတ်တယ်မလားအဲ့တော့ချက်ခန့်ချက်ခန့်ပြီးမဖက်လို့အေးမင်းကမကျေနပ်ဘူးဖက်တာကိုမင်းမဖက်တာမကျေနပ်ဘူးဆိုလို့ရှိရင်တော့ဟိုဟိုလက်ကလေးတော့ကင်ပွင့်ပြီအေးအဲ့ဒါလက်ကလေးတော့ကင်ပွင့်ပြီမဖက်ဘူးမဖက်ဘူးလက်ကလေးတော့ကင်မင်းသားနဲ့မင်းသမီးလက်ကလေးတော့ကင်ချောင်းပေါ့ဘာအဲ့လိုတော့လက်လို့အဲ့ဒါအဲ့လိုတော့ရတယ်အဲ့မင်းတို့ကြီးတော့ဟိုဖဲလက်ပဲကင်တော့ညာလက်ကင်ကင်နေကြနော်ဟိုဖက်ပဲလက်ကင်ရမယ်နော်စိတ်ကြနေရတယ်မြင်ရတာဖက်လို့အကုန်ကြားလက်ကွေးပေးတယ်ကြားတယ်နော်လက်ကံရမယ်လက်ပဲကံအားမရဘူးဗျာအားမရအားရအောင်ရှိုက်တယ်အားရလိုက်စမ်းပါဇလည်းအားမရဘူးပြောတယ်အားရလိုက်စမ်းပါရတယ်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 အခုပြချက်ရတယ်လို့ပဲရိုက်မယ်မင်းသားလေးလစ်တယ်လို့နော်ဘာပြောလဲဘာပြောလဲဟုတ်ဟုတ်လေးလစ်တယ်လို့မဖမ်းနဲ့ဟွန်းအဲ့ဒါပြောတာပါရိုက်မယ်တိနိတော့လေးဟောအတူခမားကုတ်လုံးထမ်းပြီးဟိုသွားတီသွားနေကျုပ်ကမောတာဗောဗျအဲ့ဒါကြောင့်ရေးလဲတောက်တာမြက်ကင်မရရိုက်နေရိုက်နေတာလေဟမ်အဲ့တော့ကျွန်တော်ဘာကောင်ယူဗောပါလာဗောအတွဲလိုက်ကုန်ပါလာအာပါလေပါလေဟဲ့အာလောက်ကြပါဦးဗျာပြန်ထိုင်ထိုင်ကြတော့ဗျာလောက်နေဟဲ့ထိုင်ထိုင်လောက်ကြပါဦးဗျာဟုတ်ထိုင်ဝါတောင်းလဲနေနေကြာကြီးနဲ့တူမယ်တဲ့ကျွန်တော်ဘုံနေပါလေဗျာနေတော့ပါဦးနေတော့ပါဦးမင်းကငါတူမနဲ့အချင်းတွေ့သေးတယ်ငါတို့ရိုက်နေတဲ့ကင်မရာကိုလည်းဂဲနဲ့ဒူအောင်မဆိုတော့မင်းတရားလုံပြီတိတိတော့လုံနေပြီဟုတ်တယ်ချေကျွန်တော်ဘုံနေပါလို့ပြောပြီးဗျာမင်းကလည်းအပေးတူတော့ပါကွာဒီကင်မရာတော့မင်းဂဲနဲ့မထူးနဲ့မင်းငါတူမကိုတနေရာမှာချိန်ပြီးတက်ဟုတ်ကဲ့တော့မလို့ဗျာဟာဒီထဲမှာကျွန်တော်ဘုံနေပါတယ်လို့ပြောပြီး
အဲ့ဘုံလေးပြန်ပြီးဖြတ်ပေးရင်ခမဲဒီမှာကျွန်တော်ချိန်တယ်ပုံလေးဖြတ်လို့ရတယ်မလားရတယ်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 အဲ့တော့ဒီနေရာလေကွာလူငင်ခွင်းမကောင်းပါဘူးကွာငါတို့ငယ်တော့ထိုင်နေနေတော့ဟုတ်ပါဘူးလူရှင်းတယ်လူရှင်းတယ်ဟုတ်တယ်အေးကြီးကြီးတော့တော့လိုက်သွားလိုက်လိုက်သွားလိုက်ချင်းရတဲ့ကြနော်ချင်းပြီလားထိုးသွားလိုက်ကြောင်းလိုက်ပါဟုတ်တော့ဟုတ်ပါမှာအေးကြီးကြီးတော့ကောင်းကြီးပြန်လာပြန်နေပြီလေကွာဟုတ်ပါသေးတော့ပါသေးပေါ်သေးလို့ဗျာတက်လေးပါတဲ့ဖော်ထားတဲ့ကင်မရာကြီးဟုတ်ပါမနေတက်လေးပါတဲ့ဖော်ထားတဲ့ကင်မရာကြီးไม่เอาไอ้เจ้าใหญ่ล่ะใช่ใช่ดิทําไมคุยมาแค่ไหนเอ๊ะ
明天把啥比较高么嘞？明天把比较高么嘞？看来来的是高，这看来来的是高，都来买票不是骗你吧？哥，俺江城来的特别好友，不，是比较方便些喽。买票不输，不输，哎，特别好友，听着，好比，哎呦，明天比个拍片票么嘞？看这个。这样来一张美女你来忙不好端不过有什么看你见到过他们比当初一些还细的人嘞高的高的但都我跟你说呗高的呀高的嘿你干嘛弄脸来的嘿你干嘛弄脸来的嘿你啊，他没有美女啊，不是，把你小姐呢都，嘿喽，阿美女，啊，没有对啊，照片我没有拍拍，啊，我那漂亮几年呀，我他妈 A C 三用机呢，嗯 ，A C 三用机呢，啊，我呀，你比呀，对的嘛，对了的没有啊，对比呀，问你的回来了，我拿的嘛，当你家的，哎，拿一个，帮我接，快点，快点，嗯，嗯，他刚来，他走路表在家里边边，哎呀，你比呀，危险嘛，走路里面的也比在家表里了，啊，哥们。他没有表现出来。好的。他那时候明天就一样，时间是明天把赛表的，特别到赛赛表一表，明天把赛表的。爸爸没表，爸爸没表。不要不要，跑偏了都，跑偏了都要。到三九一比比六一都偏不了阿表，越老是个嘛跑阿表，该多阿表，一时的等你阿妈多表，现在阿表。我你多些，啊多些，现在都搞没我，多阿表。我你比较稳一点的，偏个嘛。我来帮我追人追吧，你那有阿哥要清队边上嘞，都是伢弄的伢那边，清伢狗呢。哎，该比如伢跟我张边要清队边上嘞，要不要来边闹事你多大呗？哎哥，都搞呗。爸爸。嗯，爸不。哼，你那伢来路啊？这沙滩没收皮，你打死个辣椒呢？是伢偷偷用阿妈来路。是耶，姑爷妈妈阿老，我别讲他了，没听嘛呢？不讲嘛，不要帮我问了哇。阿妈妈爹要钱嘛？阿拉是是。给表啊喏。嗯，给表了，哦是耶。听不话嘛哩？嗯。嘛是不是？嘿嘿嘿，谁家是龙岗母子龙媳妇？阿大勇。哎，是家里屋里，我家里阿搞嘛哩龙，本来要表比比来喽。嗯嗯嗯，爹妈妈表哇，哦，是爹要听我表啦，先不问啦。哎，是家里阿哩。今把姐姐拉拉好些啦，是耶，没用得乌拉了，给今把姐姐拉拉拉拉拿上去。嗯，爸在家哪里？贵哥，贵哥呢？哦，阿达弟弟不玩你哪里？你们弟弟弟妹拿上得哩。啊，家里家里，对啦，爹爹爹爹，好的，那有家里的呀？你不提不带皮了，哪里不哪里的？开着。哎呀，老老老，你们生意那本来是搞那高粱的，不会烧票的。那那那个，那那个，哦哦，我弟。你那干嘛放假了？哎呦，你搞啥子嘛？干干到的，干到的。我干嘛生意高粱？干干到，我干不过。我干了没呀？我他妈快高粱皮了。好啦，好，哎，哈哈，高粱瓜。啊，高粱瓜。高粱，高粱，高粱。多少高粱？没多少哩。哦，第二年多少高粱呗？没有，别把这个今年今年最佳的了。俺让我这批人来得多啊。阿叔，阿叔，大家，三爷，三爷，三表妹，三爷都没有啊！我亏亏公安位的，三爷都没有，哎，三爷都没有了，喂，闹着看呀，闹着看，看哪里，看哪里，闹着看表爷们是喽，看爸爸呢，你把我面拿不露皮了，啊，表爷们是喽，面拿我啥了不？没个脸上了，你们咋来的？啊，没拿我脱嘛是喽，不拿脱嘛，给我脱。没那个脱啊嘛呜，没啊没那个脱啊，哎米修啊嘛，好的，哎咱问俺也不如来说，米老的哎那嘛细的的，没那米也没有，没那的再说什么问个呀嘛，哎罗嘛没那米啊那边没那个，啊带着看节奏选片了讲，过来吃肚片了讲，宝贝吃多嘛，好的呢，好的，哎那啥，那边，哎那啥也得。哎，那这个马哈格莱米，你偷菜呗，偷菜呗，偷菜也漏没呢。马哈格莱米呗，在里那里面漏没呢。我上网看呀，哎，没修了，修完没了。哎，俺俩不是没修了，对不？哎，俺俩说呢，
ငါငားနေတဲ့အိမ်ရှုပါလားဟဲ့ငါအိမ်လားကလေ6လကအကျွေးပေးရမှာမီးလောင်မှမပေးရတော့ဘူးလေကျော်သူကအိမ်ပိုင်ဖို့ပဲသွားရှုတော့ပြက်ကလက်တက်မှာပေါ့ကျော်ကမှအိမ်ပိုင်ဟာလားဒါဆိုမီးအိမ်ရှုမှာပေါ့ရတယ်ဘယ်ရမလဲသူကအာမီးကဖိုးဖိုးကက်ကက်ဆိုလေရမှာမဟုတ်ဘူးဆက်လောင်မှာဒုက္ခပါပဲကွာအဲ့ဒီခံတကယ်အကယ်ရင်ရမှာခံကွာမင်းသာရောမင်းသမီးရောမင်းသမီးမရောအကယ်ရင်ရမှာအိုက်ခါအကယ်မီရမှာဟုတ်တယ်သိကြလားသိနေရမှာကွာအဲ့ဒါဆက်ကမဟာကရိုင်းမင်းမလို့ငါပြောနေတာဆရာကြီးအကယ်ဒီမီရမှာသိကြရနော်သိကြတယ်အဲ့ဒါဆိုကြုံရင်ကိုရှို့ဗျာအေးကြုံနေပြအကြအကြတော့မင်းသိကြုံမေးပါအကယ်ဒီမီရအောင်အိမ်ထဲမှာကြုံမေးလို့ထားမယ်ကြားတယ်ဗျာအခုသွားရမယ်အခုသွားရမယ်ဟုတ်တယ်ဟုတ်တယ်ဘူးမတို့ကအိမ်မီရချို့မယ်ရှို့ရှို့တို့လေးလေးအကယ်ဒီမီရအတန်ဖမ်းမယ်နော်ဘာပြောလဲကွာဟဲ့ဆိုင်ကြီးကပြောတယ်အဲ့ခဲကကျင်းနေပါဦးကဲဒီမီရမှာတဲ့အဲ့တော့အဖေကအပြင်မှာကြွနေအမေတယောက်တည်းထဲမှာနေခဲ့နော်အမေအဲ့ဒါအိမ်ထဲမှာဟုတ်တယ်မိကြောင်နေချင်းမှာအမေကဘလူးမကင်မဲနေလို့ဆိုအာကဲပါကွာအော်တယ်ဆိုတော့ပြေးပြီးတော့အမေကိုကဲမှာအဲ့ခဲကအမေလည်းကဲဒီမီရမှာတားလည်းကဲဒီမီရမှာမိသမီးလည်းကဲဒီမီရမှာကဲဒီမီရမှာလည်းမင်းတို့မီရမှာအားလုံးရှိပါမှာတော့ကွာမင်းကဲဒီမီရဘရောရမှာမှမသိဘူးလားငါစီးပွားအပြစ်ခံအောင်မယ်ငါအိမ်လည်းမီးရှို့ခံအောင်မယ်ငါမိမလည်းအိမ်ထဲကမီးလောင်ပြီးသေခံအောင်မယ်ဟာလားဟုတ်ဘူးပဲဒီလိုပဲအမေလည်းကံပြီးရမယ်တားလည်းကံပြီးရမယ်ဆိုတော့ဒီကြောင်နဲ့အိမ်ကျေလို့အဖေကိုပြန်ဆောက်ပေးမှနော်မလို့ချင်ဘူးမလို့ချင်ဘူးအဖေဖေအဖေသားကောင်းစားရေးအတွက်လေအိမ်တော့မီးလေးနဲ့ရှုပ်ခွင့်ပြီပါနော်ဟာအေးဟေးငါလည်းပဲမင်းအဖေငါလည်းကောင်းစားဖို့အတွက်ကိုမင်းကိုဓာလေးနဲ့နည်းနည်းလေးခောက်ခွဲလို့တော့မလို့နည်းနည်းလေးအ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 ေးကျွန်တော်အခုလို့လက်နိုင်တာမကြီးနဲ့အကိုကြီးမျက်နှာထိုးတော့အကိုကြီးကျွန်တော်မြင်ရလားဘယ်တွေ့မလဲကွာဝါတာတာပေါ့ဟုတ်တယ်ကျွန်တော်လေရွာစင်လှဲပြီးတော့ချောစီကိုလိုက်ရှာတာဘယ်မှမတွေ့ဘူးအဲ့တော့ဝါတာတာနဲ့ပြန်လာတယ်အဲ့ဒါပါတဘောလေမင်းမဲငါသမီးနှစ်ယောက်ကိုကားရိုက်မယ်ဆိုပြီးတာဝန်ယူပြီးခေါ်သွားတယ်နော်သမီးအငယ်ကအစိုးကြီးပြန်လာတယ်သူ့ကိုမေးတော့ဟိုလိုလိုဒီလိုလိုနော်နောက်ပြီးတော့မင်းညနေပြန်လာတယ်မင်းကိုမေးတော့လေဟိုလိုလိုဒီလိုလိုအခုမင်းသွားရှာတယ်ပြန်ပါမလားဦးမတမီကြီးချောစီဘယ်မှာပြောမယ်အော်ကျွန်တော်ကမှသတိရတယ်ကိုကြီးဟိုဘက်ရောက်မှာဒီညဇက်ကမှာဇက်ပွဲရှိတယ်ကားမဲ့နောက်ပိုင်းဇက်ထုတ်ကဘဒုမပေါင်ထုတ်ဇက်ထုတ်အခုကျွန်တော်ရိုက်နေတဲ့ကားကလည်းအဲ့ဇက်နဲ့ခတ်စစ်စစ်ချောစီတုပ်ဆောင်မှာအဲ့ကားနဲ့ခတ်စစ်စစ်အဲ့ကြောင့်ချောစီရဲ့လို့နေအဲ့ဇက်ကလေးသွားကြည့်ကောင်းမယ်လို့ကျွန်တော်နေခင်ကသူ့ကိုပြောလိုက်မိတာအဲ့ဒီညသူသွားကြည့်တယ်ထင်တယ်အဲ့ဒါလို့ဆိုရင်လေအိမ်ပြန်လာပြီးငါစီမှာခွင့်တောင်းဖို့ကောင်းတာပေါ့ကွာပြီးတော့အဖော်လေးပါလေခေါ်သွားတင်တာပေါ့ဟိုဒီလိုပါကျွန်တော်ကပြောထားပြီးကျွန်တော်သိထားပြီးဆိုတဲ့သဘောဖြစ်ပါလိမ့်မယ်အော်ပြီးတော့သူ့ရမဟုတ်ဘူးလေဟိုဘူးဝင်နေဟိုအေးအောင်လို့လည်းပါသွားတယ်အမဖြစ်သေးပါဘူးကွာအဖေဖေလေအဖေလေငါကိုရင်ကိုရင်နဲ့သွားရှာမယ်လေမလို့ဘာဖြစ်လို့လဲဟောအဖေရေဟိုပွဲကိန်းထဲမှာလူတွေကအများကြီးအဖေသွားရှာလို့ဘယ်လိုထွက်မှာလဲအဖေရေအများကြီးပဲကဲအဲ့ဒါဆိုလေပြီးရောအဲ့ဒါမင်းမှာတာဝန်ရှိရနော်မင်းကိုယ်တိုင်သွားရှာမတွေ့မချင်းပြတ်မလာခင်းနဲ့သွားဟာကြာသွားဘာဟာကြာသွားချောကြီးနောက်ဘူးရတကားချက်လေးဖွင့်နော်ဘာလို့ကြက်ပြောအောင်မလဲမဖြုတ်နဲ့လို့လုံအောင်ပဲလို့ပြောကဲလာပါဖေလာပါငါထင်ငါထင်ငါထင်ဟေးငါထင်တော့ငါလွင်ပါဘေးရဲ့ငါထင်ပါငါထင်ဒီဦးလေ
没报，没报，没报。这么大没大呗哩？啊，没大我没你了哈。好的，这么大没大骗你呗？没报，没报露骗你了，嗯？没摸一条的，没大我听我阿妹你了。我听？哎，我听不清楚了。是，我细路阿妹你了，我报名你了的搞。啊，报这么个微信了啦，没注意点。讲白话你了。哦，也怪没比得路边拉的人呢嘛，不？没有嘞，再怪人家你跟人比我了啊，这都对来的，加了的。哇，吃到尾巴嘞，讲硬上那那么带路，硬我干点么媳妇的讲。硬上那那么带啊，么硬那那么带啦，硬那个谈那口没收入，可怜家不脱皮了你嘛不？哎，没不，这个表的没机票嘞，硬没收入没收入，俺个一口没就完了嘞。哦，都给你们压不一呗，收不收不着？哦，这个压嘛，今天的所以得老毛，俺三老没收的。OK， 平的没有耶，伢伊嘞，出来吧咪。嗯，平的来路嘞，哦，你讲交费哦，哦。我的印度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 男友，不老老不用下下马路，该多少吧？哦，你帮我顾陪我耶。来者，有嘛输赢的？输把没拿没得比的输了，上哪一脚？到哪一老马输点小打的？哼，这都叫没拿没得比，输把三斤米粮包边。哈哈哈哈哈！输把三斤米粮，米粮别在那么输呀。伢嘞，确实应付养不了。在规模嘛，确实要不来，就来一百元一路。再来一个，再来一个。咋的呀？快点抢，抢！谁的呀？我，好，三老没看来的。第三个路，哎呀，业绩来的，阿拉发起来。都再来一个，弟弟。陪咱奶奶去发皮呀嘛，吃肉饼、搞油饼、面呀，哎呀嘛，叫得老你把我们，你奶奶家爷爷嘛，陪奶奶做饭，不，没奶奶吃。哎啦喂，哎啦喂，三牛毛说哎啦喂，喏，啊，这里啊，那里吃的手都开来了，没心情嘛看来喏，都是三牛他的牛肉。把你拉表里来，把你拉表里来。哥，小弟没得命，小弟连老来断了，连老来断了。小弟，你再来呀，小弟。你没俺过呀，俺有没俺不露皮嘛，老小弟。俺老公没皮，俺也没长毛，俺老没皮，俺也长毛。不过你再俺不露再也没皮，没皮了，俺不露再也没了。哎呀，哎呀，我是要摸到不？我是要摸到不？啊，啥天来没水，你在干飞多奶奶？哎了，哎呀，哪位嘞？哈哈哈哈哈！在没有表奶奶？没得没啥的了，一样啊，没得，没拿不落多啥的，我来多了，没拿个天天来多了。来着，你说老老吧，老老，这样呢，白无的，有的没表奶奶，但闺蜜了。这是咱俩做吧？啊，没进来，咱俩没做什么的，对吧？就搞这个，干不来，怎么的呀？你们这，这要是让我陆家头的，你看我面也得见面。好，没地方，我们没地方。哎，陆陆家头也要来。要得，要得。俺老总，俺老爷们，俺老爷们。好，没。伢总，俺陆家毛着不？哈哈哈哈哈哈。没那别做不了。陆家呗，陆家呗，跟俺陆家呗，跟俺那样个。
ông đi ở xa rồi mà. Ông đi, ông đi. Mình là mình cho gì nè cô? Mình ai ở xa rồi mình vậy mà. Vậy là, vậy là cô. Hỗ trợ nè. À rồi, nè rồi, cứ chạy chạy toa họ. Hỗ trợ. Mẹ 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 sao chúng con này rồi là như nào thì bị luôn anh nhiều mang nhiều chiêu xin và sao ba thằng như vậy mà ông đi làm gì ông khô đi làm sao bây giờ khô đi làm sao khô đi làm sao thay đây mi ảo nên lâu lại tao bị hết là không phải em mà thằng nó từ lâu vào rồi này mà nếu bớt không cái này cái gì đó mà thằng này mình cái gì đó mà thằng này mua vậy thay ra mau ra โอ้เลยมีหน้าเนี่ยไม่มีเนี่ยว่าซาโดไปย้ายไม่รู้กูตรงไม่ชื่อซะจะไม่รู้ย้ายอ่ะจะไม่รู้ย้ายชื่อๆเว้ยๆซินหน้าเลยมาเนี่ยใครตายเนี่ยตัวโตซินหน้าไปสรแล้วงาไม่หน้าบ่กว่าอ้าอีจิโกเนี่ยเนี่ยนี่ได้ป่ะเนี่ยพี่มาเอ้ยเอาลินเอาเลยตัวเลยเค้าเหมียมาตูมาเดียวจันนี่ล่ะเว้ยช้ออีเลยห่มล่ะเว้ยช้ออีสิเลยช้อสิเนี่ยมาช้ออีโอแท้มั้ยพี่มาเอ้ยงัดเนี่ยอย่าจะรอตู้กูงลุยโอต้งไล่บ่ อันนั้นสิตาเมหุตาเนี่ยงั้นดูไม่ได้ล่ะสิงห์นะตะญูน่ะเปลี่ยนมียี้แท้ทีละคนละชื่อนี่ยี้เสียไม่รู้เอาเป่ถ้าได้สัญญุนี่เปลี่ยนต้องย้ายมั้ยเปียไรดาเฮ้ยแล้วลุนน่ะช่วยอดีพี่พี่เนาะพี่ๆถ้าสมมุติจนตะซีตะซีโหลท้าขอเลยดิอ๋อเค้าเนี่ยหายเนี่ยไม่รู้ท้ามาเนี่ยจุกโกยจาโหลจุกกี้บ่มมาเลยเหมียเค้าเนี่ยแหละ ตรุเนี่ยอ๋อตะชาเบ้มาไม่ป่าวกูจนเราย้ายกูเนี่ยอนีหน้ามาเว้ยสิตรุเนี่ยไล่ชาตรุรุนี่ตั๊บโดมเลยเอาล่ะตั๊บมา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 ตั๊
လက်တွေသုံးချနေရည်လို့ပြောမှာတော့အဲ့လက်တွေပေါ့ဟေးလက်မတွေ့နဲ့နော်လက်မတွေ့နဲ့နော်ဒီမှာရှင်းဆက်ပြီးလက်တွေမယ်ဆိုလို့ရှိရင်ငါအကိုကြီးနဲ့သွားတိုင်မယ်မှန်တယ်အကိုကြီးနဲ့သွားတိုင်လက်လို့ရတော့လေမင်းတို့နှစ်ယောက်စုံလက်တွေကွဲပါပဲဒါပဲမှန်တယ်မှန်တယ်လေလေအီဟိုလည်းတနာပါအောင်ဘယ်လိုမတိုင်မနိုင်နော်ဟုတ်ပါလေရရဲ့လေးရကျွန်တော်နဲ့ဟိုးငယ်စဉ်တောင်ကြီးကလေးဘွားကလေးလေကျွန်တော်ဆီရမို့လေလေးလေးရလူလူစားတာလေကျွန်တော်လူကြီးပန်းခါတိုင်းလို့လဲလေးရဟုတ်ပါပြီဟုတ်ပါပြီဟုတ်ပါပြီဒီမှာဒါဆိုရင်မင်းနဲ့ငါနဲ့ဒီနေရာမှာအပေးရတစ်ခုလုပ်ဟုတ်တယ်ဟဲ့ဟုတ်တယ်ဟုတ်တယ်ဟုတ်နော်ဘာလို့ကောင်းလဲဆိုတော့ငါအခုရိုက်နေတဲ့ကားမှာငထင်နဲ့ချောစီနေရာနေမင်းတို့နည်းနည်းလေးဝင်ပြုတ်ဆောင်ပေးဟမ်ဖြစ်ပါမလားကျွန်တော်မှမသူပြုတ်ဆောင်ရတာဖြစ်ပါတယ်ရေကန်နဲ့ခုံဆင်းပြုတ်လို့လေပဲရေကန်နဲ့ခုံဆင်းသိမှာပေါ့ရေကန်နဲ့ခုံဆင်းဟိုရေကူးတက်လားမကူးတက်မကူးတက်ဘူးတဲ့ကျွန်တော်မဟုတ်ရပါလေရေကူးတက်စရာမလိုပါဘူးရေကန်တိမ့်တိမ့်လေးရေထဲခုံချပေးလိုက်ရုံပဲကြံတော်ကံမဲကသူ့အဆူလှုပ်ရှားပါလိမ့်မှာဟုတ်တယ်နော်ဟုတ်ပါတယ်ဟုတ်ပါတယ်မလိုလဲမလိုလဲမလိုလဲဟမ်ကဲဖေဖေကိုမတိုင်ဘူးဆိုရင်ဆိုရင်တော့လေကိုရိုနီယာကငင်းမြန်တဲ့ကြောင်းကိုရှောက်နေရတယ်လို့ပဲဘယ်တော့မဆုံမှာမဟုတ်တော့ဘူး။ဘာဆိုဘယ်လိုလုပ်မှာလဲအေးလည်းမစင်စားရတော့ဘူး။ခိုးပြေးပါမယ်လို့ဘယ်ကိုခိုးပြေးမှာလဲ။ဤအဖေနဲ့အဝေးဆုံးနေရာကိုခိုးပြေးမှာပေါ့။ဘယ်တော့လဲ။ခိုးသူတို့ဟိုခုံချခိုင်းတာနဲ့ရေထဲကိုခုံချခြင်းအောင်ဆောင်ပြီးဟိုကိုရိုပြေးရမယ်လေ။နည်းနည်း။ရိုက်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 ။ Okay နော်။ Okay ။ဒီနေ
ကပ္ပရာကြီးလည်းကြာပါပြီအော်မင်းလည်းစဉ်းစားလေစဉ်းစားလေစဉ်းစားလေအော်ကြာရောမင်းလည်းပြင်းစင်မင်းစင်တော့ကွာတော်သေးတာပေါ့ကွာဘယ်မှမပြောလို့ကြိုက်ကြိုက်ပြန်ရင်ပြန်ရင်ပြန်ရင်လို့ရမလားဗျာဒီမှာကင်မရာရေထဲကျသွားတာခင်ဗျာတုံးလိုက်လားအဲ့ကောင်ဒီလိုသွားတော့လိုက်တာများတုံးကလေးပါလိမ့်နဲ့မိခင်မိခင်ပြီးသွားခင်မိခင်ဒီကင်လို့လည်းမရဘူးအထင်းရဆက်ကက်တွေကရေဆိုးပြီးတော့အကုန်ကက်ကုန်ပြီတော့ကတုံးလို့မရတော့ဘူးကွာဟောကွာတုံးတာလည်းကဆက်ကုန်မလို့သိရမှာတော့သွားပြီကင်မရာပြန်ကောင်းလဲမင်းဆက်ကသိလို့မရတော့ဘူးဟုတ်ရတော့ကိုမငန်လူနဲ့ချိုးကြီးကပြေးပြီဟမ်ဘယ်ပြေးတာရောဘယ်ပြေးလဲဘလို့သိပါရောမြတ်မြောက်လက်ဆွဲပြီးပြေးရပဲဟိုငါထင်တဲ့ချော်စီပြေးလို့ပြေးတာဟာဟာတော့ဘာတို့ကောရာအကြီးရလည်းမကြည့်တော့ဘူးအငယ်ကလည်းမကြည့်တော့ဘူးဇက်လည်းသိလို့မရတော့ဘူးမရကောင်မိုးချိုးပြစ်ပြီဖျားဖျားဖျားဘုရားမသိဘူးဗျာတာကမသိဘူးဗျာဘာအကူမပြောင်းနိုင်ရလဲဟဲ့ကျွန်တော်မင်းဗီဒီယိုဒါရိုက်တာအလုပ်ကောင်းတာလीဟုတ်ကဲ့ပထမတညငါသမီးကြီးပျောက်သွားတယ်ပြန်မလာဘူးဒုတိယတညအငယ်မပျောက်သွားတယ်မင်းမဘူးပြန်မလာဘာတွေဖြစ်နေတယ်ငါ့ကိုပြောစမ်းမသိဘူးကျွန်တော်လည်းပါအဲဦးကြောင့်တော့မလို့တော့မသိတော့ပါကျွန်တော်တော့ခေါ်နေခေါ်နေဘာလို့မထိုးအောင်လဲဟမ်ဦးဒီကျွန်တော်ကလိုက်ပြီးကြည့်ရောဗျာကျွန်တော်ထိုးလို့လေမင်းမထိုးနဲ့ငါထိုးမယ်မင်းငါထိုးမှာအာငါညီငါညီလားငါသားနှစ်ယောက်စလုံးကိုသွေးဆောင်ဖျားရောင်းသွားတဲ့အတွက်ဒီကောင်ကငါထိုးမှာရပါဘယ်ငါသမီးနှစ်ယောက်ကြောက်အောင်လုပ်တာလေဒီကောင်မဲငါရင်တို့မယ်ဟမ်သမီးမြောက်ပြောက်သွားတယ်ဟုတ်လားဟုတ်တယ်ဩဒါဆိုရင်ငါသားတွေကသူ့သမီးတွေကိုခိုးသွားတာဗောဟဲ့ကျွန်တော်ပြောရင်ယုံမလားဟင်ဟဲ့ဟုတ်ပါတယ်ဗျာဟုတ်ပါတယ်ဟာဟုတ်တယ်ဘိုင်းလိုက်ပါပြီကွာကိုတူမနေမှာမဟုတ်တဲ့ကောင်တွေပေးသားဘူးလဲအခုသူ့ဘက်မှာပြောစမ်းကျွန်တော်ပြောရင်ယုံမလားမသိဘူးကျွန်တော်ဟာပြောမသိရပါဘူးမသိရဘူးကွာဟုတ်တယ်မသိရဘူးဟာပြောမသိရပါဘူးလဲရောမသိရဘူးမသိဘူးอีพีเนี่ยอวยซุงเนี่ยเอาโคบิมาเปรอล่ะโคตรโหคงชะไกลน่ะเนี่ยยีเด้อคงชะจินอ่ะส่งมีโหกูปี้ยามเลยนะจนอ้าลงเปลี่ยนไปแล้วสิเซบี้พี่เปียเป็ดทัวบี้ล่ะอ๋อเพี้ยเปียมาเลยดีกล้องอမျိုးซ่ายีออกแท้มาเลยย้ายลงยาเด้เปียยีออกแท้มาเลยย้ายลงยาเด้ဟုတ်เด้อตอเว้ยกว่ากาวได้ไม่ရှိดิเลยเปียจ้ะไทรเดอร์กูอยากเอาตั้วเปาะจ้ะก็ไม่เปล่าเนี่ยฮะตั๋วเปล่าเสียไม่รู้ง่ามาอาจารย์ซีตะคู่ชื่อเลยกว่าอาจารย์ซีเอ๊ะซีราชิคกี้อัพอะโดวิดีโอยุ่ชินชินตอปิดได้ครับอาจารย์ซีจ๋าได้ครับเจ้าเราอยู่มาไทรเดอร์บองยาใหญ่คู่ตัวอัตมาชื่อต้องชื่ออาจารย์สกายยาวิดีโอนี้ก็อาจารย์เนี่ยเนี่ยเจ้าအဲ့ဒါမောင်ရတယောက်လက်ရှော့အရှုံးပြေးတော့ပါလေ။အဲ့ဒီစကားကြီးကိုပြီးဆုံးသွားအောင်တတ်တဲ့ပြောရင်ခိုင်တာမောင်ကုတ်သူကဆက်လက်ရိုက်ခုမဲ့အခမ်းအနားကိုအမရမပြေလို့မဖြစ်ပါတော့ကြောင်းမပြေမကွက်ဆက်ဆက်ကြောက်ရောက်ကြပါရဲ့။စည်းစားစွာခိုင်ချာအပတ်တည်ခင်ဗျာ။ပုံခိုင်တာရဲတုံကုတ်သူမအော်တက်ယုံလေးတော့ဒိုင်တာဖြစ်ဘူးကနားလေလားကိုရတယ်ကကျွန်တော်ကစီနာလေးပါဟာဘာစေနာလဲမင်းငါချေအောင်လိုက်တိုင်းနေတာရောအနေရတော့လေလော့စပီကာနဲ့မင်းအော်နေတာငါနားနဲ့ဆက်ဆက်ကြားတယ်ကျွန်တော်ရှင်းပြလိုက်ရင်ကိုရကျေနပ်နေတယ်စီသူပြီကျွဲရောက်လာကြတယ်အဲ့ပြိတ္တာမှာခင်ဗျာကျွန်တော်ရှင်းပြပါမယ်
ကျွန်တော်တို့ကြာရှိနေတဲ့ဇတိမိုင်းလေးကိုကျွန်တော်ဘောလုံးဘွဲကဲ့သို့ဓာတ်ရိုက်ဖိတို့ပြတ်တော့ပါမယ်ဟေးဟေးမင်းအတိတ်ပဲမရှိတာကြီးမပြောနဲ့ဒီကင်မရာကြီးတစ်လုံးလုံးရေတဲ့ဟုံးကနေပြုတ်ကြတော့ငါနှစ်စီနဲ့တက်အမြင်တာငါရှေ့နေဖြစ်တာမင်းဘလို့မှပြန်မရိုက်နိုင်ဘူးအဲ့တော့ဘလို့မှမပြန်မရိုက်နိုင်ဘူးဟုတ်ကဲ့ပါရေတဲ့ပြုတ်ကြသွားတဲ့ကင်မရာကိုကျွန်တော်နဲ့ဓာတ်ပုံဆရာမောင်ညောင်တို့တည်တည်ချာချာလေ့လာအခက်ခက်ကြည့်တဲ့အခါမှာအဲ့ဒီကင်မရာအမျိုးသားကရေထဲမှာလဲရိုက်လို့ရတဲ့ကင်မရာအမျိုးသားဖြစ်နေပါလေခင်ဗျာအဲ့ဒါကြောင့်ရေထဲကိုပြုတ်ကျသွားတဲ့ကင်မရာဘာမှပျက်စီးယွယွင်းခြင်းမရှိပါဘူးအဲ့တော့ကြာရှိနေတဲ့ဇတိမ်းပိုင်းလေးကိုကျွန်တော်ရိုက်ကူးပြီးဓာတ်ရိုက်ဆွဲထုတ်ပြတာပဲဖြစ်ပါတယ်ချစ်စားကြပါခင်ဗျာတော်ကိုဤပြင်းနေပြီဟိုတောက်ခွင်းတော့ပါတစ်ဖက်မိမကြီးရဲ့ရန်ညို့တွေပြပြအောင်သားမဆော့ဆောင်နေပြီမယ်ဟိုချွေယူတော့တာရောက်ယူနိုင်ခဲ့တယ်ပြီအဖေအဖေဒေါသထွက်နေမယ်ဆိုတာတနည်းသိပါတယ်တမျိုးခွင်းတော့တော့ဖေတင်ดาเน่ไล่หลุถั่วปี้อ่ะนี่โคปี้ปิดตาตาขွ่นเลยอภิตะมี้แลเลตูอ่ะเล็ดซ้วยขอตัวอ่ะแหละบามันไม่ติดเลยไล่ตาให้นะชูซิโอ้คุณหนอเป้จนว่าลิตรุอดออ้าจาลุโคปี้ผิดตัวดาจนว่าตูอ่ะขอไล่ตัวไล่ตาพี่กว่าบ้าหมกแกมือเนี่ยตอกอยู่อะไรมาเล็กแกป้าดีไอ้หมูๆมีใจดิดีแต่ตอเรงาชะไปไหนเนี่ยกว่าหึงาตะมี้เนี่ยปูไม้ดากว่าเอ๊ะงาซ่าดิละปูไม้แกกว่าไม่ปูไม้ดาอ๋อมาละขอตอบาโดตาสิไล่ตัวอ๋อไล่ตัวตัวเป็นนี่มามาไม่ได้เอาตัวอ๋อพี่แกละมาตัดใหญ่ปะเนี่ยล่ะไอ้มันมาตัดใหญ่เนี่ยตัวตีเนี่ยตะมาตะนายอ่ะตอรันเนี่ยมาไล่ตัวမိသားစုတိုင်းအိမ်တိုင်းလုပ်ငန်းတိုင်းမှာတအိမ်သားလုံးကြိုင်နဲ့အသုံးပြုနိုင်တဲ့ 5GB ရဲ့ Fiber Internet